ဲ့အလုံးတရားတော်နားကြွရောက်လာကြသောသူတော်ကောင်းတို့မိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂိုလ်မြတ်တာစွာနော်တသောင်းတသာထိုင်ပြီးတော့ဦးဇင်းတို့ဟောပြောပြသမယ်တရားကိုအာယုန်တစ်ပါးစိတ်မသွန်းစီပဲနဲ့နာယုန်နိုင်ကြပါပြီ။ယနေ့သာသနာတော်နှစ်2562ခုနှစ်ကောဇာတက္ကရေ1380ပြည့်နှစ်မြာသူလန်စံဆယ်ရက်နေ့ခရစ်နှစ်2019ခုနှစ်တလပိုင်း15ရက်နေ့ကျေးဇူးတော်ရှင်အက္ကမပါဏိတဘုဂုဆရာတော်ဘုရားကြီးဤတရားဌာနရန်ကုန်တိုင်းဖော်ပြီးမြို့နယ်ဤပညာတက္ကသိုလ်ဘွယ်နှင်းသဘင်ခမ်းမရှိဓမ္မကိုဇနီးယနေရာဌာန၌မော်ပြီးမြို့နယ်ကောဇကံတွင်သတင်းသုံးဆံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာတွေဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဥထိတ်ပန်ဆင်လျက်နိပညာသက္ကတုမောပြီပမုခကျုပ်ဆရာမကြီးဒေါက်တာကေတီလွင်အမှုထ၍ဆရာဆံမများကျောင်းသားကျောင်းသူဗုဒ္ဓဘာသာမိသားစုအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပလူရန်ပြုလုပ်အပ်သောတတိယအကြိမ်နှစ်ဦးဓမ္မဘုဇနိယအခါကာလ၌တရားနာကြွရောက်လာကြသောတရားဂရမများအားလုံးစေဤချမ်းသာခြင်းကိုဤချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမည့်သစ္စာတရားများကိုနာလည်းနာနိုင်ကြပါစေ။နားလည်းအတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမဆွံ့ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံမူဉာဏ်တော်မြတ်ဖြင့်ကိုတော်တိုင်အချင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စီးတော်တို့ကိုတိုက်ကြွတော်မူပေးထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2562ခုနှစ်တိုင်တိုင်အတွတ်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောသံဃံသံဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဥစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လေဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပြီတော်မူခဲ့ကြသောဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားခြင်းကြပြီဖြစ်သောမွေသဖခင်ဂျေဇူးရှင်ကြီးနှင့်မွေသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်ရှင်ဧကမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးဤသီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအားဖြင့်၎င်းကျေးဇူးဆတ်သောအားဖြင့်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနှင့်ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော်ဒီအလုံး
မောက်ခဏ်ကျုပ်ဆရာမကြီးနဲ့ဆရာဆရာမများကျောင်းသူကျောင်းသားများအားလုံးမင်္ဂလာပါပေါ့နော်ရှေးဦးစွာဦးစင်ကကိုယ့်ကိုယ်ကိုမိတ်ဆက်ပေးပါဦးမယ်ဦးစင်နာမည်ကဥတုမင်္ဂလာလို့ခေါ်ပါတယ်သိကြလားသိတယ်လို့သိတယ်မသိတယ်လို့မသိဘူးပေါ့ကွာနော်ကိစ္စမရှိဘူးနာမည်ကလူဘဝတုန်းကတော့တန်ထုံဦးလို့ခေါ်တယ်မိုးကုံမြို့မှာမွေးတယ်ယဟန်ဖြစ်တဲ့အခါကျတော့ယဟန်ဥပ္ပဇေကိုရင်ဝတ်ပြီးတဲ့ဥပ္ပဇေဆရာကငငယ်တုန်းကကိုရင်ဝတ်တုန်းကတော့ကိုရင်ဥပ္ပဇေဆရာကဥအရှင်သီရိန္ဒလို့အမည်ပေးခဲ့တယ်ဒါပေမဲ့ယဟန်ဝတ်တဲ့အခါကျတော့သီရိန္ဒခွာခဲ့ပါလေကွာသူ့မင်္ဂလာသာခေါ်မင်းနာမည်သူ့မင်္ဂလာလို့မှတ်ထားလို့ဆိုပြီးတော့နာမည်ပြောင်းပေးလိုက်တော့သူ့မင်္ဂလာဖြစ်သွားတယ်ပေါ့ကွာဒါနာမည်ဒါပေမဲ့အများကကင်မွန်းတတ်ထားတာကအခုချိန်မှာဒေဝိုးဆရာတော်လို့ခေါ်တယ်နော်ဘာလဲလဲအဲ့ဒါတော့ဦးစင်ပေးတဲ့နာမည်မဟုတ်ဘူးနော်အများကပေးတဲ့နာမည်ပေါ့ဒါလည်းလက်ခံရမှာပဲအများကဒီလိုသတ်မှတ်တာကိုကောင်းပြီဥစဉ်အနေနဲ့လောကီပညာကိုမူလတန်းပညာကိုဘုဂုံမျိုးအထကအမက30အောင်နှမ်းရမှာသရုတ်ထဒန္တိပညာသင်ပြီးတော့အထက1အထက1လို့ခေါ်တာခုခေတ်မှာ1ဟိုတုန်းကတော့မိုးကုတ်တမျိုးလုံးမှာတချောင်းနဲ့ရှိတာဥစဉ်တို့တက်တုန်းကတချောင်းနဲ့ရှိတာအဲ့ဒီမိုးကုတ်အထကမှာ10တန်းအထိအခြေခံပညာအဆင့်ပြင့်တန်းသင်ယူပြီးတော့မန္တလေးသက်ကူမှာဓာတုဗေဒပညာရပ်ကိုလေ့လာစီးပူးခဲ့တယ်ဓာတုဗေဒလက်မှတ်တစ်ခုတော့ရတယ်ပေါ့ကွာနော်အဲ့တော့နောက်ပိုင်းမှာလက်မှတ်တွေကိစ္စငါကသိအယုံကြည်မရှိတော့လက်မှတ်နောက်မလိုက်တော့ဘူးနော်ပညာနောက်ပဲလိုက်အဲ့တော့ဒါကလောကီပိုင်းလောကုတ္တရာပညာကတော့ဥသိရဲ့ဆရာကကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးနဲ့မဟုတ်ဆရာတော်ဘုရားကြီးရဲ့တပည့်သားသာဝကတွေထံမှာလောကုတ္တရာပညာစီးပူးပြီးတော့အခုလောကမှာလှည့်လည်ပြီးတော့လောကီလောကုတ်နော်နိလန်းတွေကိုပြသဖို့အတွက်ဓမ္မကတိကတပါးအနေနဲ့ဦးစင်းကိုပစ်ဆောင်တဲ့တကဘာလုံးရောက်တရရအရက်တွေကိုလှည့်လည်ပြီးတော့တရားဟောနေတဲ့ဆရာတော်လို့အားလုံးဒီလိုမှတ်ထားဖို့နော်ဒါဘာလို့ပြောတာလဲလို့ဆိုတော့ဒီနေ့ဒီတက္ကသိုလ်အကြောင်းတော်ကြီးမှာတက္ကသိုလ်ဆိုတာဒီနေ့နိပညာတက္ကသိုလ်ပေါ့ဟုတ်လားဒီကြောင်းကဘာလဲနိပညာတက္ကသိုလ်တကယ်တော့တက္ကသိုလ်ဆိုတာကတက္ကသိုလ်ဆိုတဲ့နာမည်ကဗမာနာမည်တော့မဟုတ်ဘူးမြန်မာစကားမဟုတ်ဘူးပါဠိတော်ကလာတဲ့တက္ကသီလာဆိုတဲ့ဆီကလာတယ်တက္ကသီလာဆိုတဲ့သဘောကဟိုးတို့အရှိလေပိုင်းပန်ကြပ်ပြည်နယ်ထဲမှာတချိန်တုန်းကပညာရည်တည်လောကီပညာရတ္တိပေါ့နော်ပညာရတ္တိမျိုးစုံကိုလိလစီးဘူးတင်ယူနိုင်တဲ့မြို့တော်ကြီးတစ်ခုရှိတယ်အဲ့ဒီမြို့တော်ရှိတဲ့အရက်ကတက္ကသီလအရက်အဲ့ဒီတက္ကသီလအရက်မှာပညာရတ္တိသွားပြီးစီးဘူးကြလို့တက္ကသိုလ်လို့အမည်ပေးတာဒါဗမာပြည်ကမှဲထားတဲ့နာမည်ဒါပေမဲ့အင်္ဂလိပ်လိုပြောတော့ University လို့မပြောဘူးလားအဲ University ဆိုတာသိလားအလုံးသိပြီးသားတက္ကသိုလ်ကျောင်းသားတွေ universe ဆိုတာစัจ java လာကြီးဒီစัจ java လာကြီးတဲ့က university ဆိုတာနေစัจ java လာထဲမှာရှိတဲ့ပညာရက်တည်းနော်အတတ်ပညာတွေကိုအသိပညာအတတ်ပညာတွေကိုစုပေါင်းပြီးတော့စုဝေးနေတဲ့နေရာမို့လို့ university လို့ခေါ်တာတကယ်တော့တက္ကသိုလ်လို့ဆိုရင်ပညာရက်ပေါင်းစုံလေ့လာနိုင်တဲ့နေရာတစ်ခုဖြစ်ရမှာဒါပေမဲ့ဒီမှာတော့engineer ဆိုင်ရာဤပညာတစ်ခုကိုသာလေ့လာနိုင်တဲ့ဌာနပေါ့ဒါဆိုရင်တက္ကသိုလ်လို့တတ်ဖို့သိအဆင်မပြေဘူးခင်ထားလိုက်ပါတော့ဒါကတော့ဗမာပြည်ကငကုတ်ကဘယ်ဟာမှစနစ်မကျခဲ့တဲ့ဗျံပရာတိုင်းပြည်ဆိုတော့နော်ဗျံပရာအလုပ်ပဲလုပ်ကြတာပေါ့ခင်ထားပါတော့တက္ကသိုလ်ဆိုရင် University လို့ပြောရင်ဘာသာရက်ပညာရက်အားလုံးကိုသင်ကြားနိုင်တဲ့ပညာသင်ကြားရာဌာနတစ်ခုဖြစ်ရကောင်းပြီအဲ့ဒီမှာဒီနေ့တို့ဒကာရမတွေအားလုံးကိုဦးစင်းကဒါဘ ഹു သုတပြည့်ပြောပြတာပါအားလုံးအလွဲအချော်လေးတွေဟာဒီနေ့လူငယ်တွေပါတော့
เสียอะไรก็เลยมันกันในอติเตียอะไรกูตะเป้อะไรกูปีนได้มาผิดตะโลตะบี้ริก็เลยเสียอะไรแท้ทุจนแท้เม็ดพี่รอมิมิรุตาวินอยู่ไหนเนี่ยคิดกาละมานี้มันล้ำมันโลกนี้กูปุ๊บเปลี่ยนฉิ่งจ้องส่องๆตีส่องไหนเนี่ยปกกูฤทธิ์ผิดเนาะจู้ซาจ้ามาผิดแต่ด้วยนี่ตักกตุจ้องตาจ้องดูฤทธิ์เตียฮ้อมาสรอกอุเซนก็ติดพี่รอตาวันជីအဲ့ဒီမှာခုနကဥစဉ်မိတ်ဆက်တဲ့အထဲမှာလောကီပညာဘယ်မှာသင်လဲလောကုတ္တရာပညာဘယ်မှာသင်လဲလို့ဘာလို့ပြောခဲ့တာလဲလို့ဆိုတော့အခုသားတို့သမီးတို့အားလုံးဒီမှာလာပြီးတော့ပညာသင်နေတာကလောကီပညာဘာပညာလဲလောကီပညာမှာမှ subject လေးတစ်ခုနော်ဒါနလေးတစ်ခုပညာရက်လေးတစ်ခုကိုပဲလာပြီးတော့စီးပူးနေတာပညာရက်အားလုံးကိုသင်နေတာမဟုတ်ဘူးတကယ်တော့တက္ကသိုလ်တက်နေတယ်လို့ကိုယ့်ကိုယ်ကိုခံယူထားရင်ပညာရဲ့အားလုံးကိုဒီကျောင်းတော်ကြီးကနေဘဝတစ်ခုတည်ဆောက်ဖို့အတွက်နော်ကိုဘဝကိုအမကံကျက်ရှိဖို့ဘဝကိုတည်ဆောက်နိုင်ဖို့လောကကိုအကျိုးပြုနိုင်ဖို့မိမိပတ်ဝန်းကျင်လောကတတ်ကြီးတစ်ခုလုံးကိုတည်ဆောက်နိုင်ဖို့အတွက်ပညာရဲ့ဒီစီးပူးသွားရမှာအဲ့တော့အခုတာဝန်ကြီးတယ်လို့ပြောတာကဘုရင်ကလောကီပညာသင်နေတဲ့ပုံကိုယ်တွေကိုလောကုတ္တရာလမ်းပြနေတဲ့ပုံကိုယ်တယောက်ကလာပြီးတော့เนาะဤလမ်းပေးရမှာဖြစ်တဲ့အတွက်လောကီလောကုတ်နှစ်ဖြာသောအကျိုးရှိအောင်ဆောင်ရွက်ပေးဖို့ဥစဉ်မှာတာဝန်ရှိသွားပြီအဲ့တော့ဒီကဆရာကဥစဉ်ကိုလာပြီးတော့ဤပညာသက္ကသိုလ်ကျောင်းသူကျောင်းသားများကိုလာရောက်ပြီးတော့အရှင်ပြတရားဓမ္မဟောပြောညွှန်ကြားဆုံးမပေးပါဖရာလို့လာရောက်လျှောက်ထားလို့ဥစဉ်ကကဲလောက်ွားလို့တာဝန်ယူလိုက်ကလေးကရင်ဥစဉ်မှာတာဝန်ခံပြီးသားဖြစ်နေတယ်အဲ့တော့ဒီနေ့ပြောသမျှအကျိုးရှိအောင်လုပ်ပေးရမှာဥစဉ်ရဲ့တာဝန်ဖြစ်နေပြီဒီစပီကာပေါ့ဥစဉ်စကားပြောမဲ့ပုဂ္ဂိုလ်တယောက်ကိုဒီမှာလူတွေအများကြီးလာပြီးတရားနာကြအဲ့ဒီအများကြီးရဲ့အကျိုးရှိမှုဟာဥစဉ်ပေါ်မှာတာဝန်ရှိသွားပြီဟုတ်ကလားတာဝန်သိတတ်ဖို့လိုအပ်မလို့อ่ะတာဝန်ယူတတ်ဖို့ရောတာဝန်ခံတတ်ဖို့ရောအေးလူသားတယောက်ဖြစ်လာပြီဆိုတာသိအရေးကြီးတယ်ကိုယ်နေရာနဲ့ကိုတာဝန်ကြည်ကြရင်လောကကြီးဟာမအေးချမ်းစရာအကြောင်းမရှိဘူးအဲ့တော့တာဝန်သိတတ်ရမယ်တာဝန်ယူတတ်ရမယ်တာဝန်ခံတတ်ရမယ်အဲ့တော့တာဝန်သိတာတစ်ပိုင်းတာဝန်ယူတာတစ်ပိုင်းတာဝန်ခံတာတစ်ပိုင်းတာဝန်သိတယ်ကိုဘာလုပ်ရမလဲဘာလုပ်သင့်တယ်လဲကိုဘာလုပ်နိုင်တယ်လဲတာဝန်ကိုသိတာတာဝန်ယူတာကိုလုပ်နိုင်သလောက်ကလေးကိုဒီအလုပ်ကျွန်တော်တာဝန်ယူပါတယ်ကျွန်တော်လုပ်လိုက်မယ်နော်ဒီကဏ္ဍကိုကျွန်တော်ပြီးစအောင်လုပ်လိုက်ပါမယ်တာဝန်ယူတယ်တာဝန်ခံတယ်ကိုယူထားတဲ့တာဝန်ကိုအောင်မြင်သည်ဖြစ်စေကြာဆုံးသည်ဖြစ်စေတာဝန်ခံနိုင်ရမယ်တာဝန်ခံရရဟုတ်ပြီနော်အဲ့ဒီတော့ဒီနေ့အားလုံးကိုဦးစင်းကမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟောထားတဲ့တရားဦးစင်းကမြတ်စွာဘုရားရဲ့ကိုယ်စလဲတော်အဖြစ်နော်ဒီလိုသင်ကန်းဝတ်ပြီးတော့ယဟန်အဖြစ်နဲ့လောကကိုလှည့်လည်ပြီးတော့နိလန်ပင်းနေတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဥစဉ်သည်ဘုရားရှင်ရဲ့သားတော်တပားအနေနဲ့လှည့်လည်ပြီးဟောပြောပြသရတာဖြစ်ခြင်းကြောင့်မြတ်စွာဘုရားပေးခဲ့တဲ့ပညာတွေတဲ့အနေနဲ့သူတော်ကောင်းတို့ကိုလက်ဆင့်ကမ်းပေးရမှာဖြစ်တော့ဒီနေ့မြတ်စွာဘုရားဟောကြားတဲ့တရားတော်တွေကတရားတစ်ပုဒ်နဲ့ပဲသူတော်ကောင်းတို့ကိုကျေးဇူးဆက်သွားမှာဖြစ်တယ်။အဲ့ဒီတရားကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်ဟောခဲ့တဲ့တရားတစ်ပုဒ်ကိုပိဋကသုံးပုံဆိုတာအခုမင်းတို့အခုစာပေသင်နေရတဲ့အတိုင်းပဲမင်းတို့သင်နေရတဲ့ပညာရည်ကိုရှိရှိကပညာရှင်တွေကအဆင့်ဆင့်เนาะမှတ်တမ်းပြုစုရေးသားပြီးတော့တုံ့မိထားခဲ့တယ်အဲ့ဒါတွေကိုလက်ဆင့်ကမ်းပြီးတော့ဆရာဆက်ဆက်သင်ယူခဲ့တယ်အဲ့သင်ယူခဲ့ပြီးအဲ့ဒီပညာပြုရာစာအုပ်မရှိဘူးလားအေးအဲ့ဒီစာအုပ်ပေါ်မှာမှီပြီးတော့မှဆက်လက်ပြီးပညာသင်ကြရတာဖြစ်တော့ဦးစင်းကလည်းပိဋကသုံးပုံမှာလာတဲ့အင်္ဂုတ္တရနိကေအထကနိဗ္ဗာန်အင်္ဂုတ္တပါဠိကအထကနိဗ္ဗာန်လို့ပြောလိုက်တော့အာလောကုတ္တဖြစ်အောင်ပြောရရင်ခုနကဘုလားနဖျားလင်္ကာဆောင်ဘုတ်တွေအာလောမဆိုကြဘူးလားဆိုတယ်မင်းတို့သင်နေတဲ့ပညာနဲ့တော့တခြားစီပဲအဲ့တော့ဒီစာရွက်တွေကဘာတွေလဲဆိုတော့လောကုတ္တရာပညာတွေဘာတွေလောကုတ္တရာပညာတွေဒီနေ့သက္ကသိုလ်ကျောင်းသူကျောင်းသားတွေကိုပညာရက်တစ်ခုနေတဲ့ဒါလက်ဆောင်ပေးလိုက်တာပေါ့ဒီထက်ကတရားတွေဒီထက်ကအခုငါတို့ရွတ်ဆိုခဲ့ရတဲ့ဟာတွေဘာတွေလဲလို့သိကျင်လာမယ်သိအောင်ကြိုးစားလာမယ်ဆိုလောကုတ္တရာပညာတစ်ခုသားတို့သမီးတို့ရကြမယ်ပေါ့ကဲထားလိုက်
အဲ့တော့အခုလည်းလောကုတ္တရာပညာအတွက်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဟောခဲ့တဲ့တရားတွေပို့အင်ဂုတ်ထူဆိုတာကအချက်အလက်တွေနဲ့တစ်ချက်ကိုအကြောင်းပြုပြီးဟောထားတဲ့တရားအချက်အလက်နှစ်ခုကိုအကြောင်းပြုပြီးဟောထားတဲ့တရားအချက်အလက်သုံးခုကိုအကြောင်းပြုပြီးဟောထားတဲ့တရားအဲ့ဒါကိုဧကနိဗ္ဗဒုက္ခနိဗ္ဗတိကနိဗ္ဗစတုကနိဗ္ဗပင်စင်ကနိဗ္ဗဆိုပြီးကြလို့စနစ်တကျစုစည်းသိမ်းဆည်းပြီးတော့ရှေးကဆရာကြီးတွေကဘုရားဟောတဲ့တရားတော်တွေကိုအချက်လက်တွေကိုသူ့နေရာနဲ့သူတော့စုစည်းပြီးတော့စာအုပ်ကလေးတွေလောက်ထားခဲ့တယ်။အဲ့ဒီအချက်ကအထက်ကနိဗ္ဗာန်ဆိုတော့ရှစ်ချက်အချက်ရှစ်ချက်နော်။ကျောင်းရာရှစ်ခုရှစ်ခုနဲ့ဟောတဲ့တရားတွေကပညာတုတ်ဆိုတဲ့တရားနဲ့ဟောမှာ။ဘာတုတ်လဲ။အားလုံးပြောကြည့်ဘာတုတ်။ပညာတုတ်။မေတ္တာဝက်မေတ္တာဝက်ဆိုတာမေတ္တာဆိုတဲ့တုတ်အแทမှာတုတ်ကိုအမိပြူပြီးတော့သိမ်းဆီးထားတာပညာရှင်တွေက storage လုပ်တဲ့နေရာမှာသိမ့်ပြီးတော့စနစ်ကြတယ်ဘုရားရဲ့တားတော်တွေကတုတ်တည်သိမ့်တဲ့နေရာမှာ10တုတ်တို့စုပြီးသိမ့်တော့10တုတ်ကိုဝက်တစ်ဝက်ခန္ဓာတစ်ခုပေါ့အဲ့တော့အခုမေတ္တာတုတ်ဆိုတာမေတ္တာတုတ်အရင်တည်တဲ့တုတ်10တုတ်ထဲကဒုတိယမြောက်တုတ်ဖြစ်တဲ့ပညာတုတ်ဘာတုတ်လဲအဲ့ဒီပညာသုတ်ကိုမြတ်စွာဘုရားကအဓိကဟောခဲ့တာတော့လောကုတ္တရာဆိုတဲ့မဉ္ဇဉ်ဖွဉ္ဇဉ်နိဗ္ဗာန်ရဖို့အတွက်ဟောခဲ့တဲ့သုတ်အဲ့ဒီသုတ်ကိုဥစဉ်က modify လုပ်ပြီးတော့အခုခေတ်မင်းတို့ပညာရေးအကြောင်းစုအကြောင်းသားဆရာမတွေနဲ့ kait အောင် update ပြန်လုပ်လိုက်ပြီးတော့နော်အားလုံးတို့တက္ကသမတွေအကြောင်းစုအကြောင်းသားတွေနဲ့ kait အောင်ဥစဉ်ကလောကီလောကုတ်နှခုသောပညာအတွက်အသုံးပြုနိုင်တဲ့တရားဖြစ်ဖန်တီးပြီးတော့ဟောမယ်အဲ့တော့ဒီနေ့ဟောမှာပညာတရားဗာတရားလဲပညာတရားအလုံးမှတ်ရတာဖြစ်သလားမဖြစ်ပါဘူးလွယ်လွယ်လေးပဲเนาะဆရာမကြီးလည်းသိသွားပြီဒီနေ့ဗာတရားဟောမယ်ပညာတရားကောင်းပြီအဲ့ပညာတရားမှာဥစဉ်ကနိဒန်းလေးကိုသဘောကျတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပညာဖြစ်ဖို့အတွက်7ပါးသောအကြောင်းအရာရှိတယ်ဘယ်လောက်ရှိတယ်ပညာပညာရဖို့အဲ့ဒီ7ပါးသောအကြောင်းအရာသည်တဲ့မိမိတို့အတွက်မရသေးတဲ့အကျင့်မြတ်ကိုရဖို့ပြောကြည့်ပါဟုတ်ပြီရပြီးတဲ့အကျင့်မြတ်တွေလဲတိုးပွားဖို့တဲ့အကျင့်မြတ်ရဲ့အဥ္အစပညာအကျင့်မြတ်ရဲ့အဦးအစပညာအကျင့်မြတ်ရဲ့အစဟာပညာပဲတဲ့ဆိုတော့ပညာသည်ဘာအတွက်လဲဆိုတော့အကျင့်မြတ်ရဖို့အတွက်တဲ့ပညာဆိုတာဘာလဲပြန်ပြောကြည့်ပါရှင်းပါသောအကြောင်းအရာတို့သည်မရသေးသောအကျင့်မြတ်ဤအဦးအစဖြစ်တဲ့ပညာကိုရရှိခြင်းအတွက်၎င်းပညာတိုးပွားခြင်းအတွက်၎င်းဖြစ်တယ်ဆိုပြီးတော့မြတ်စွာဘုရားအကြောင်းအရာ၈ခုနဲ့ဟောမယ်။ဒါပေမဲ့ဒီနေ့အလုံးမှတ်သားစေချင်တာကပညာသည်တဲ့အကျင့်မြတ်ရဲ့အဟုအစားပါတဲ့။ခုဘဝတစ်ခုရလာပြီဆိုရင်ကိုယ်ဘဝကိုတည်ဆောက်ဖို့လိုအပ်မလိုအပ်အလုံးဘာနဲ့တိဆောက်ဘာနဲ့တိဆောက်မလဲဆိုတာခုနပြောခဲ့တဲ့စကားပဲအကျင့်မြတ်ဤအဦးအစလို့ညတ်စွာဘုရားကနိဒန်းလေးမှာမပြောလိုက်ဘူးလားပြောလိုက်ပြီငါတို့အတွက်နော်ဘဝတစ်ခုကိုရက်တည်ဖို့ဘဝတစ်ခုကိုတိဆောက်ဖို့ကိုယ့်ဘဝကိုတကယ်မှန်ကန်တဲ့အကျိုးရှိတဲ့ဘဝတစ်ခုရဖို့ဆိုရင်အကျင့်မြတ်နဲ့တည်ဆောက်ရမယ်။ဘာနဲ့တည်ဆောက်အောင်။ဟောအဲ့ဒီအကျင့်မြတ်ရဲ့အဦးအစဟာဘာလို့လဲ။ဉာဏ်။အဲ့တော့အကျင့်မြတ်ဆိုတာဘဝတစ်ခုကိုအတိဘယ်ရှိရှိအနစ်သာရရှိရှိအကျိုးရှိရှိတန်ဖိုးရှိရှိတည်ဆောက်ခြင်းရင်တို့တို့အကျင့်သိက္ခာတွေဟာပရဏာကြတဲ့အကြောင်းရင်းပဲတဲ့။ဒါကြောင့်
ပညာသင်တဲ့အကြောင်းတွေမှာတို့မူလာရန်အကြောင်းကလေးကရေးထားတာလေးတွေရှိတယ်။ဗမာမူနဲ့မြန်မာနိုင်ငံမူနဲ့ပြောရင်စိတ်ဓာတ်စီကံပညာမပြောဘူးလား။ပြောတယ်။တကယ်တော့အဲ့ဒီစလုံးဟာဘယ်ကလာတာလဲဆိုတော့မြတ်စွာဘုရားရှင်ကိုလိုမြတ်မြတ်စွာဘုရားဆိုတာကတော့သုံးလောကထွတ်ထားသဗ္ဗညုဆိုတာအလုံးစုံကိုသိမြင်ပြီးသားပုဂ္ဂိုလ်တယောက်ဖြစ်တော့လောကရဲ့အနှစ်သာရဘဝတစ်ခုရဲ့တန်ဖိုးဟာအဲ့ဒီအကျင့်ဆိုတဲ့သိက္ခာနဲ့ဆိုင်တဲ့သီလသမာဓိပညာပြန်ပြောသီလသမာဓိပညာသီလသိက္ခာသမာဓိသိက္ခာပညာသိက္ခာသိက္ခာဘာနဲ့ရလဲ300ပါတယ်လေသီလသမာဓိပညာဒါဘဝကိုတည်ဆောက်အောင်အဲ့တော့ဘဝကိုတည်ဆောက်ဖို့အတွက်သီလဆိုတဲ့ကိုကျင့်တရားစီကံမရှိဘဲနဲ့အောင်မြင်တဲ့ဘဝတစ်ခုတည်ဆောက်လို့ရနိုင်မရနိုင်လောကမှာစီကံမရှိတဲ့လူဟာအောင်မြင်သူဖြစ်နိုင်သလားတိုးတက်သူလည်းဖြစ်နိုင်ဘူးအဲ့တော့သီလနဲ့ပြည့်စုံဖို့လိုအပ်မလိုအပ်အေးအဲ့ဒီသီလအတွက်နောက်ကသမာဓိနောက်ကပါလေလေသမာဓိဆိုတာသမာဓိဆိုတာတည်ကြည်ခြင်းဖြောင့်မတ်ခြင်းအဲစိတ်နှလုံးသားတည်ကြည်ဖြောင့်မတ်ဖို့ရောမလိုအပ်ဘူးလားမလိုအပ်ဘူးလားလို့ပြောတာဘဝတစ်ခုလုံးအောင်မြင်ဖို့ဆိုတာကိုယ်ယုံကြည်ထားတဲ့ကိုကျင့်တရားလမ်းစဉ်ကိုဘဝတသက်တာလုံးမကျိုးမပေါက်မပြောက်မကြားပဲနဲ့အောင်အောင်မြင်မြင်တိဆောက်သွားနိုင်မှာအောင်မြင်တဲ့ဘဝပိုင်ရှင်တစ်ခုဖြစ်မှာစိတ်ဓာတ်မခိုင်မာတဲ့ပုဂ္ဂိုလ်ဟာကိုကျင့်တရားကိုအလွယ်တကူချိုးဖောက်ပြစ်မယ်ဆိုကြပါလို့အခုမင်းတို့လောကီလေးကိုသွားကြတော့မယ်ဆိုရင်လောကီမှာတန်ဖိုးထားတဲ့ငွေမရှိဘူးလားငွေရဖို့မချကြဘူးလားငွေရအောင်အရေးမကြီးဘူးလားနောက်တစ်ခါထင်ပေါ်ကျော်ကြားမှုနော်လာဘပြီးရင်ငွေဆိုတာလက်လာဘနောက်သက်ကာယဆိုတာထင်ပေါ်ကျော်ကြားမှုခုကိုတန်းထဲမှာကိုပဲကိုကိုကိုမထင်မရှားတိမ်မြုပ်ပျောက်ကွယ်နေတာနဲ့ထင်ပေါ်ကျော်ကြားတာဘယ်ဟာလိုချင်တော့ထင်ပေါ်ကျော်ကြားမှုလူတိုင်းမလိုချင်ဘူးလားလိုချင်တယ်လိုချင်ရင်လိုချင်တဲ့အလျောက်စူးစမ်းကြတဲ့အခါမှာနီးမှန်လမ်းမှန်စူးစမ်းတဲ့လူရှိတယ်နီးမှန်လမ်းမှားတွေစူးစမ်းတဲ့လူရှိတယ်အဲ့တော့ကိုကျင့်တရားဆောက်တည်တဲ့နေရာမှာလဲနီလန်းမှန်တဲ့ကိုကျင့်တရားရှိတယ်။နီလန်းမှားနေတဲ့ကိုကျင့်တရားတွေရှိတယ်။ဟုတ်ကဲ့လား။အဲ့တော့ကိုကျင့်တရားသီလနီလန်းမှန်မှန်ဘာနဲ့ဆုံးဖြတ်။ပညာနဲ့ဆုံးဖြတ်။ဘာနဲ့ဆုံးဖြတ်မလဲ။ကောင်းပြီ။နောက်တစ်ခါဒီဘက်ကသမာဓိမိမိရဲ့စိတ်ဓာတ်တည်ကြည်ခိုင်ခန့်မှုအတွက်မှန်ကန်တဲ့နီလန်းရဖို့ဘာနဲ့ဆုံးဖြတ်ပညာနဲ့ပဲဆုံးဖြတ်ဘာနဲ့ဆုံးဖြတ်မလဲအဲ့တော့လောကမှာတန်ဖိုးရှိဆုံးသိက္ခာတွေကိုတိဆောက်တော့မယ်သီလသမာဓိပညာသိက္ခာဘယ်နှရလဲအဲ့ဒီသိက္ခာ300ထဲမှာခေါင်းဆောင်ဘယ်သူလဲပညာဒါကြောင့်မို့အခုငယ်စဉ်အခါဘာရှာမကြဘူးလားဘာဖြစ်လို့ပညာရှာရသလဲဆိုတော့တသက်လုံးနီလန်းမှန်မှန်နဲ့ဘဝတစ်ခုကိုတည်ဆောက်သွားနိုင်အောင်လို့ပညာရှာတာလို့မှတ်ထားအဲ့တော့ပညာသည်နီးမှန်လမ်းမှန်နဲ့ဘဝတစ်ခုတည်ဆောက်ဖို့ဟုတ်ကလားဟဲ့အဲ့တော့နီလန်းမှန်နဲ့ဘဝတစ်ခုတည်ဆောက်ဖို့အတွက်ပညာကိုအသုံးပြုရမယ်အဲ့တော့ပညာရဖို့အတွက်ပညာတိုးပွားကြောင်းပညာဖြစ်ပေါ်ကြောင်းအင်္ဂါ၈ချက်အရင်တည်ပြီးတော့မြတ်စွာဘုရားရှင်ကကိုရောမြတ်ကြီးကဟောတယ်။ဟောတော့နံပါတ်1အဲ့ဒီနီလမှန်တဲ့ပညာတစ်ခုကိုရကြည့်ရင်အမိကောင်းရှိရမယ်။ဘာရှိရမလဲ။အလိုမှတ်တာဘာကောင်းအမိကောင်းအဖော်ကောင်းအဲ့ဒါကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအသေးချာအဓိပ္ပာယ်ဖွင့်ထားတယ်။မိမိယုံကြည်လေးစားအားထားတတ်တဲ့ဆရာတော်၎င်းဆရာကဲ့သို့လေးစားတတ်တော်အပေါင်းအသင်းကိုတော်၎င်းဟုတ်ပြီလားဟဲ့ဘယ်နှမျိုးပြောလဲ
နှစ်မျိုးပြောတယ်တစ်ကဆရာတော်၎င်းဆရာကဲ့သို့လေးစားတတ်သောအပေါင်းအသင်းမိတ်ဆွေဟုတ်ကလားဟဲ့အဲ့တော့ဆရာကောင်းတမကောင်းကိုယ့်ကိုတကယ်နီးစနစ်မှန်မှန်လမ်းမှန်ပြနိုင်တဲ့ဆရာကောင်းတမကောင်းလိုအပ်မလိုအပ်အဲ့တော့တို့ဒကာဓမ္မတွေအားလုံးသိစေချင်တာအဲ့ဒါပဲဘဝကိုယ့်အတွက်ပညာရှာနေတဲ့အချိန်မှာအခုချိန်ဟာဒီကျောင်းတော်ကြီးကိုလာတက်နေတာကိုကဘာလာရှာတာလဲပညာရှာတာအဲ့ဒီပညာရှာတာဒီကိုယ့်ဘဝကိုတိဆောက်ဖို့ဟုတ်ကလားပညာရှာတာဘာလို့ဖို့ငယ်စဉ်မှာပညာရှာဆိုတာတကယ်တော့ပညာရေးဆိုတာတို့မူလာရန်ပညာရေးဆိုတာနိုင်ငံတကာမှာသင်နေတာတော့မူလာရန်ကလေးဘဝကလေးကယင်အရေးကြီးတဲ့လူဘဝအတွက်အရေးကြီးတဲ့စားတတ်တောက်တတ်သွားတတ်လာတတ်နေတတ်ထိုင်တတ်နော်ကိုဘဝကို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 ချောက်ပေါ်ကိုယက်တည်နိုင်အောင်ကိုကိုကိုအားကိုးနိုင်အောင်မူလာရန်ကစတင်ပြီးတယ်အလဲတန်းမှာပေါင်းတတ်သင်တတ်ပြောတတ်ဆိုတတ်နော်လုတ်တတ်ကင်တတ်အောင်သင်ပြီးတယ်တကယ်တော့ပညာဆိုတာပြန်ပြီးတော့ဘဝမှာအသုံးချရမှာအတန်းနေအောင်သွားဖို့မဟုတ်ဘူးပြန်အသုံးချဖို့မလုပ်ဘူးအဲ့တော့အသုံးချနိုင်လောက်တဲ့ကိုယ့်ဘဝအတွက်နော်ခိုင်မာတဲ့လုံလောက်တဲ့ပညာရအောင်ရရှိနေတဲ့အချိန်ကလေးမှာကြိုးစားကြဖို့မသင့်ဘူးလားဒီအချိန်ကလေးမှာအပျော်ပါအတော့အစားလောင်းကစားနဲ့ပဲအချိန်ကုန်မယ်ဆိုရင်မင်းတို့ဘဝတန်ဖို့ရှိမလားအကျိုးရရှိမလားအရေးတော့ဘုသက်ကတူလာတတ်တယ်လားยีซ่าท้าบ่ล่ะยีซ่าท้าเลยဆိုတော့ဒီကာမဂုံကိစ္စဆိုတာကยีซ่าท้าခြင်းเนาะယောက်ျားမိန်းမအတူနေခြင်းကိစ္စဟာတက္ကသိုလ်တက်เสียလို့သလားတက္ကသိုလ်မှာလာလို့เสียတလိษံနေအဲ့ဒါပညာသင်เสียလို့လားမွေးကလေးကတက်လာပြီးသားအဲ့တော့မင်းတို့ကြီးကျယ်တက္ကသိုလ်ရောက်တော့မှဒီကိစ္စအရေးတကြီးလုပ်နေကြရင်မင်းတို့ဘုရားတန်ဖို့ရှိဦးမလားအခုတော့မှသင်ယူเสียရတယ်လိလာเสียရတယ်အများကြီးမရှိဘူးလားအေးဒါလေးပြောချင်တာအခုသက္ကသိုလ်ကျောင်းသားဆိုရင်ဘာလို့ဆိုလဲဖို့ပတ်ဖို့ရတောက်ဖို့စားဖို့ရပြောဖို့အဲ့ဒါတလိဆန်အောင်လုပ်တတ်တယ်မင်းတို့သက္ကသိုလ်ကျောင်းသားလုပ်တဲ့လုပ်မဟုတ်ဘူးသဘောပါလားအေးမင်းတို့ကသက္ကသိုလ်ရောက်ပြီဆိုရင်သက္ကသိုလ်ရောက်ရင်တောက်ဖို့စားဖို့ပြောဖို့ပါလို့လွတ်လပ်ပြီးလှုပ်ရှင်လှုပ်လို့ရပြီဆိုတော့ငယ်စဉ်ကလေးဘဝတုန်းကကျတော့လိမ်ပါတယ်သက္ကသိုလ်လည်းရောက်တော့ပြက်ကြရောဟမ်အဲ့တော့တက္ကသီလာဆိုတာပညာရစီးဖို့စီးဖို့ကိုကိုကိုတာဝန်ယူပြီးလာရတဲ့အရာဟုတ်ကဲ့လားဘယ်သူကိုဘယ်သူတာဝန်ယူရမှာအခုမူလာတန်းအလဲတန်းအထက်တန်းတို့ကတော့မိဘရဲ့เนาะထိန်ကုန်မှုဆရာသမားတွေရဲ့ထိန်ကုန်မှုအရှိ ulah ကျောင်းတဲ့ချိန်เนาะကျောင်းကစားအခုတရားတော့အခုတက္ကသိုလ်မှာပါမင်းတို့မနိုင်လို့ထိန်ထားရတာအားလုံး uniform နေနဲ့เนาะ uniform ဝတ်ထားတာကိုဗျံမရလုံနေတဲ့ကောင်တွေတပုံကြီးလမ်းပေါ်မှာဟင်ဟုတ်လားမဟုတ်ဘူးလားအဲ့ဒါကိုကိုကိုတန်ဖိုးထားလို့လားတန်ဖိုးမထားလို့လားတန်ဖိုးမထားလို့ငါဒီနေ့သက်ကသူចောင်းသားတွေအကုန်ပြောရမယ်ထင်နေတယ်ဘယ်ဘောလမ်းဘောမှာတပုံကြီးပဲနော်ပြောချင်တာဦးစင်ကဘာလို့လဲဆိုတော့ဦးစင်တို့ကိုယ်တိုင်လည်းဒီသက်ကသူပညာတွေသင်ယူခဲ့တယ်ကျောင်းတက်နေတဲ့အချိန်ကဦးစင်တို့လည်းပြောရမယ့်ကဏ္ဍပြောခဲ့တာပဲဒါပေမဲ့ပညာသင်ရမယ့်အချိန်မှာပညာကိုရအောင်သင်ခဲ့တယ်ပညာရတစ်ခုတည်းမဟုတ်ဘူးဦးစင်တက်တဲ့ chemistry ဒါပေမဲ့ psychology ကိုစိတ်ဝင်စားတယ် psychology ဘယ်သူသင်တင်တာကောင်းတယ်ဘယ်အတန်းပြတာကောင်းလဲသွားတက် philosophy စိတ်ဝင်စားတယ်သွားကြည့်သွားတင်တယ်ဘယ်အတန်းဖြစ်ဖြစ်ဝင်တက်လို့ရနေတာပဲတက်ကတူဆိုတာဟုတ်ကလားမူလာတန်းကျောင်းလို့ကိုယ်အတန်းမှာကိုယ်ထိုင်ရမယ်လို့သတ်မှတ်တာရှိလားမရှိဘူးတက်ကတူဆိုတာပညာရအားလုံးကိုလွတ်လပ်စွာသင်ယူနိုင်ရမယ်အဲ့တော့စာကြည့်လိုက်သွားတယ်ကိုလိုရာရှာတယ်အခုဆိုစာကြည့်လိုက်မဟုတ်ဘူးတယ်လီဖုန်းထဲမှာ enter ခေါက်ကြည့်အကုန်မရဘူးလားရတယ်ဒါပေမဲ့မင်းတို့ကပညာရှာတာတော့မဟုတ်ပါဘူး enter တော့ခေါက်နေတာပဲသောပါလားရှင်းရောရှင်းရလားမဟုတ်တိ့အသုံးချဖို့ကြတော့တတ်တယ်ဗျာအင်တာနက်ရှင်နယ်မှာတန်းဝင်အောင်ဆိုတော့တကယ်စီးနဲ့ကန်းနဲ့တိတ်ခါရှိတဲ့ပုံမှာတန်းဝင်အောင်ကိုကြောင်းအတွက်မကြိုးစားဘူးနော်လမ်းမမှန်နဲ့နီးနဲ့နာမည်ကြီးအောင်တော့ကြိုးစားတတ်တယ်ဗျာနီးပညာကျောင်းသားတွေကျုပ်ကတော်အထင်ကြီးတာသောပါလားဒါစောင့်စည်းဖို့လိုအပ်မလိုအပ်လို့အပ်တယ်ပညာတတ်မှန်ရင်ပညာမတတ်တဲ့လူနဲ့ပညာတတ်တဲ့လူဘယ်သူကသီလအဆင့်တန်းမြင့်တယ်လဲအေးကိုကိုကိုတက္ကသိုလ်ကျောင်းသားဆိုရင်ကြီးသားဟိုဘက်မှာမူလာတန်းအလဲတန်းအခြေခံပညာအဆင့်မြင့်တန်းအထက်တန်းပြီးတော့အခုခမန်းမင်းတို့အခြေခံလွန်မြောက်ပြီးတော့အဆင့်မြင့်ပညာရတဲ့မတင်နေဘူးလား
င်နေအသိဉာဏ်ပညာသင်နေတဲ့လူကအောက်တန်းပညာသင်တဲ့လူထက်တိလပို့ပြီးကောင်းဖို့လိုအပ်မလိုအပ်ကိုကိုကိုမတန်ဖိုးဆိုင်တက္ကသိုလ်ကျောင်းသားမလုံတဲ့အလုံးလုံးနေပြီဆိုခဲ့ရဒီပုဂ္ဂိုလ်တက္ကသိုလ်ကျောင်းသားလို့ပြောလို့မင်းအမေကြိုက်တဲ့ကျောင်းတက္ကသိုလ်တက်ဒါလိုသမီးတို့ကြိုက်တဲ့တက္ကသိုလ်တက်နေအဲ့ဒီတက္ကသိုလ်တစ်စိတ်တက်ထားပြီးတော့ထင်ရလုံနေရင်ကိုကျောင်းသိက္ခာပါကိုချရမရဘူးလားဒါစောင့်ထိန်ကြဖို့လိုအပ်မလိုအပ်အပညာသင်တယ်ဆိုတာအဲ့ဒီသီလသိက္ခာတမာရီသိက္ခာတွေမြင့်မားဖို့အတွက်သင်ရတာတဲ့အကျင့်မြတ်ရဲ့လမ်းစဉ်အစပြန်ပြောဘာသာရကလေးတစ်ခုတက်ရုံနဲ့ကိုယ့်ကိုယ်ကိုပညာတတ်လို့ပြောလို့မရပါဘူးခုဆေးသက်ကလို့တက်နေတယ်ဆိုတာဆေးဆိုတာလေဆရာဝန်ဖြစ်သွားရင်အမလီတလောကလုံးမှာအကုန်လုံးသူတို့သိနေတယ်ထင်တယ်ဆရာဝန်ဆိုတာ medical language နော်ဆေးပညာတစ်ခုလည်းတက်ထားတာကျန်တာဘာမှသူတို့မတတ်သိဘူးခုမင်းတို့လည်းအင်ဂျင်နီယာနီးပညာနော်စေဘယ်ဆိုရင်ပုံဆွဲတာပဲတတ်မယ်ဟုတ်ကလားမိုင်းနင်းဆိုရင်တတ်ထုအကြောင်းပဲသိမယ်ဘာသာရတစ်ခုပဲသိတာကိုပညာတတ်လို့ပြောလို့မရဘူးတကယ်ပညာတတ်မှရင်သိခါရှိတဲ့ဘဝကိုတည်ဆောက်နိုင်ရရှင်းသလားအင်ဂျင်နီယာတယောက်ဖြစ်သွားပြီးတော့အင်ဂျင်နီယာသိခါမရှိရင်ဒီဘုတ်ကိုအင်ဂျင်နီယာဖြစ်တယ်လို့ပြောလို့မရဘူးတို့နိုင်ငံမှာတည်ဆောက်စရာတွေအများကြီးရှိတယ်ရှင်းမှာတော့တို့ကတို့နိုင်ငံကြီးကဘာကြောင်းမှမရှိခဲ့ဘူးလို့မှတ်ထားလိုက်။ဘာလို့ဆိုဆရာဝန်ကောင်းလည်းမရှိဘူးအင်ဂျင်နီယာကောင်းလည်းမရှိဘူး။ဘာလို့ဆိုသိက္ခာရှိတဲ့လူမရှိလို့ပြောတာ။သဘောပါလား။ငါပြောတာလွန်လား။အခုငါ့နိုင်ငံငါနဲ့မတည့်ဘူး။နော်အခုမင်းတို့ကြောင်းရတာခေါ်လို့ဒေါက်ကီတီလူတို့နော်ဟုတ်လား။ပြန်ချစ်ရသေးလား။ငါလည်းနာမည်သိမှတ်မိတယ်လို့မဟုတ်ဘူး။နော်ဒေါက်ကီတီလူတို့ကတတ်တည်ကောင်းကောင်းနဲ့ငါလာပင်နော်ဘာလို့ဆိုတော့တနိုင်ငံလုံးကြည်စမ်းလမ်းတွေတံတားတွေအဆောက်အုံတွေနော်အစ်စ်တမ်းမိတာပါရှိတော့မရှိရင်ဒီနိုင်ငံမှာအင်ဂျင်နီယာမရှိဘူးလို့ပြောတာသဘောပါလားဘာကျောင်းမှမရှိခဲ့ဘူးဆိုတော့အဖြေထွက်နေအင်ဂျင်နီယာကျောင်းမရှိခဲ့ဘူးအင်ဂျင်နီယာပညာရသင်ကြားတယ်လို့မရှိတဲ့အတွက်ဘာတစ်ခုမှအစ်စ်တမ်းမမိဘူးအဲ့တော့မင်းတို့ဘဝမှာမင်းတို့လက်ချက်မှာဒီတိုင်းပဲဆက်သွားမလားအားလုံးအစ်စ်မိအောင်ကြိုးစားမလားအစင်မိဖို့ဆိုရင်သီလစောင့်ထိန်မှုရှိရမယ်။အင်ဂျင်နီယာသည်အင်ဂျင်နီယာသီလကိုမစောင့်ထိန်မဲနဲ့အင်ဂျင်နီယာဖြစ်ပါပြီလို့ပြောလို့အင်ဂျင်နီယာတမာရီမရှိဘဲနဲ့ကန်ထရိုက်ခိုင်းလို့ပတ်ဆံရတဲ့လှုပ်ပလိုက်တဲ့တန်ချောင်းတွေခိုးပလိုက်တဲ့ဘီလီယံဘီလန့်မြေတွေခိုးပလိုက်တယ်။နော်။ပုံစံတွေခိုးပလိုက်တယ်။အဲ့ဒါအင်ဂျင်နီယာဖြစ်မလား။အင်ဂျင်နီယာမရှိတော့တဲ့အတိုင်းပြီဆိုတာဒါပဲ။အဲ့တော့မင်းတို့လက်ထက်မှာအင်ဂျင်နီယာတွေရှိလာအောင်စူးစမ်းဖို့လိုအပ်မလိုအပ်။စူးစမ်းတယ်မစူးစမ်းတယ်ကြိုးစားခြင်းစိတ်ကောရှိသလားအာမလေးသာရူသာရူဗျာအဲ့ဒီခွန်အားတွေလိုခြင်းလို့ငါဒီနေ့မင်းတို့စီလာခဲ့တာသဘောပေါက်တယ်နော်ဆရာဝန်မရှိဘူးဆိုတာဆရာဝန်သိက္ခာစောင့်သိနေလို့မရှိဘူးအားလုံးငွေနောက်လိုက်နေတယ်ယာရုနောက်လိုက်နေတယ်ဂုံနောက်လိုက်နေတယ်ရှင်းလားသဘောပေါက်သလားအခုငါတို့ဓမ္မကရိကလုပ်တယ်စစ်မှန်တဲ့ဓမ္မကရိကခေါင်းတယောက်ဖြစ်ဖို့အတွက်အဲ့ဒီလာဘသက်ကာယတိလောကဆိုတဲ့ငွေတွေဂုံတွေယာတုတွေပွဲတုတွေဝေးနိုင်တယ်များဝေးအောင်နေတယ်ဓမ္မကိကအစ်စ်ဖြစ်ခြင်းလို့ရှင်းလားသူတို့သတ်မှတ်ပေးတဲ့အဖွဲ့အစည်းတစ်ခုကသတ်မှတ်တဲ့ဓမ္မကိကဖြစ်ခြင်းတာမဟုတ်ဘူးလောကနိယာမမှာသိက္ခာရှိတဲ့ဓမ္မကိကတယောက်ဖြစ်ခြင်းလို့အဲ့ဒီပွဲတုဂုံတုတွေနဲ့ဝေးရမှာနေတယ်ရှင်းလားသဘောပေါက်သလားအခုပေးခြင်းတာကလူငယ်တွေကိုပေးခြင်းတဲ့ message ဆက်အဲ့ဒါပဲတကယ်ပညာရတစ်ခုကိုပိုင်းပိုင်းနိုင်နိုင်လောကီဆိုရင်လောကီပညာပိုင်းပိုင်းနိုင်နိုင်စီးပူးပြီးတော့လောကီလောကကိုအောင်မြင်တဲ့အောင်မြင်တဲ့လောကတစ်ခုကိုတည်ဆောက်နိုင်တဲ့ပုံစံတွေဖြစ်ရအဲ့တော့အနာဂတ်ကမင်းတို့လက်ထဲမှာရှိရှင်းရလားငါတို့တော့မတတ်နိုင်တော့ငါတို့အိုဘီငါတို့အော်ဘေးုံမတတ်နိုင်ဘူးနော်အခု52နှစ်ရှိပြီကျမကြီးရလဲတိတ်ပြီးတော့ perfect ဖြစ်တဲ့ပုံစံတရားမဟုတ်တော့တိတ်ကြာကြာနေရမှာမဟုတ်ဘူးအဲ့တော့မင်းတို့ကြံရှိနေတဲ့မျိုးဆက်တည်းဟုတ်ပြီဗျံပရာတိုင်းပြည်ကြီးကိုကဲတင်နိုင်အောင်လို့စစ်မှန်တဲ့အင်ဂျင်နီယာတွေဖြစ်အောင်ဒီကျောင်းကနေအင်ဂျင်နီယာပီသတဲ့သီလရှိတဲ့တမာရီရှိတဲ့ပညာပြည့်ဝတဲ့ဟုတ်ပလားကြီးအင်ဂျင်နီယာကောင်းတွေဖြစ်အောင်စူးစမ်းကြပါလို့အนูညွတ်မြစ်တရရခဲ့ပါတယ်နော်ကဲကောင်းပြီအဲ့တော့အခုပညာသင်ချိန်မှာအပြည့်ဝမသင်ခဲ့ရင်အဲ့လိုစစ်မှန်တဲ့အင်ဂျင်နီယာကောင်းတယောက်ဖြစ်နိုင်မှာမလားဖြစ်နေဒါဖြင့်ပေါ်ပေါ်ဆဆနေကြမလား
ဆရာကောင်းရအောင်ရှာမလားအမိကောင်းလို့လေအပေါင်းအသင်းမှလည်းဒီတိုင်းပဲပညာကိုလိုလားတဲ့ပညာကိုမြတ်လို့တဲ့ပညာကိုဆွေးနွေးလို့တိုင်ပင်လို့နှီးနှောလို့ဖလှယ်လို့ရတဲ့အပေါင်းအသင်းနဲ့ပေါင်းပါအပျော်အပအတော့စားလောင်းကစားမဲ့နေတဲ့ပုဂ္ဂိုလ်ဘယ်သွားလဲအောင်ဟေးဒီနေ့အတန်းလဲအောင်မဆိုတော့အဲ့ကောင်လေးလည်းလုံးဝမပေါင်းပါနဲ့အခုမင်းတို့ဒီထက်လာထိုင်ပေးတာကိုငါတော်တော်ကျေးဇူးတင်နေတာနော်ငါ၅ရောက်လောက်ပဲဟောရမလားဆရာဆရာမနေတဲ့ငါနဲ့နှစ်ဘန်းလုံးပြီးပြန်ရမလားနော်အဲ့တော့အခုလိုလိုချင်ချင်ပေါ့လေဘသူကြောက်လို့ပဲဖြစ်ဖြစ်လာထိုင်နေရတယ်ဆိုရင်ကိုနော်အခုငါပြောတာမင်းတို့နားထောင်လို့မရဘူးလားအခုအတိတ်တရားလေးတခုမရဘူးလားဘဝကိုဖြစ်တယ်လို့ပဲသွားမလားနီလန်းမှန်တဲ့ဘဝတခုကိုတည်ဆောက်မလားအဲ့တော့ဘယံပရာဖြစ်နေဘဝကိုညီကောင်းချုပ်မလားအမြင့်မြတ်ဆုံးဖြစ်အောင်ကြိုးစားမလားအဲ့တော့အဲ့ဒီအတွက်နိလမ်းမှန်တဲ့သီလနိလမ်းမှန်တဲ့သမာဓိနိလမ်းမှန်တဲ့ပညာတွေပြည့်စုံဖို့ဆရာကောင်းကိုမိဝဲပါဘာကိုမိဝဲရမလဲအဲ့တော့အမိကောင်းရှိဖို့လိုတယ်လို့မှတ်ထားပါအဲ့တော့ပေါင်းသင်းတဲ့နေရာမှာလဲနော်ပညာရက်နဲ့ဆန့်ကျင်နေတဲ့ပညာရမှုနဲ့လွဲချော်နေတဲ့အပေါင်းအသင်းမှန်တယ်များကိုဘသူမုံလို့သိရင်သိမသိနော်ရအောင်ဆွတ်လိုက်ပါမကောင်းတဲ့အပေါင်းအသင်းနဲ့မနေပါနဲ့ကောင်းတဲ့အပေါင်းအသင်းကိုမိဝဲနိုင်အောင်ကြိုးစားပါနံပါတ်1ဒါအရေးကြီးလားမကြီးဘူးလားသိအရေးကြီးတာဥစဉ်တို့ငယ်ငယ်တုန်းကလည်းဒါပဲတက္ကသိုလ်မှာဥစဉ်တို့ဒီလိုအချင်းဆို pressure wagon ပေါ့ဒီမှာ pressure wagon နဲ့ပြီးသွားပြီဖြစ်တယ်နော်အဲ့တော့ pressure wagon မှာဥစဉ်တို့တက္ကသိုလ်ပထမနှစ်တက်တော့အဲ့ဒီကျေးဇူးရှင်ဆရာကြီးကိုဒီနေ့ထိမမေ့ပါဘူးတကယ်တော့ဦးဇင်းတို့လည်းကျူတူပဲဆယ်တန်းဆံပွဲဖြီးတဲ့အချိန်တုန်းကနော်ဆရာဝန်ကြီးဖြစ်ခြင်းနဲ့အင်ဂျင်နီယာကြီးဖြစ်ခြင်းနဲ့ပညာရေးဆိုတာဘာမှမသိတော့ပညာဆိုတာဘာမှနားမလဲတော့အင်ဂျင်နီယာဖြစ်မှဆရာဝန်ဖြစ်မှမြန်မာနိုင်ငံကလည်းအသုံးဝင်တာဟုတ်ကွာကျန်တဲ့နေရာဘာမှအသုံးဝင်တယ်လို့ဖြစ်နေတော့နော်ဆရာဝန်ဖြစ်ခြင်းနဲ့အင်ဂျင်နီယာဖြစ်ခြင်းနဲ့ဆိုပြီးတော့အယူအမှုစာတွေစူးစမ်းတာဦးဇင်းကဘဝတသက်တာလို့ဆယ်တန်းတစ်နှစ်ပဲစာကျက်ဘူးလေ။နော်။မှန်သောသစ္စာပြောတာ။နော်။လူလူချင်းချင်းကျက်တာတစ်နှစ်ပဲ။ဒါပေမဲ့လည်းခမဲတော်ကြီးနဲ့ရံဖြစ်ပြီးတော့၃လလုံးလုံးစာမကျက်ပဲဖြေလိုက်တဲ့အတွက်တကယ်ဆာဆာမွဲအောင်တဲ့ခါကျတော့အင်ဂျင်နီယာဝင်ဖို့၆မှတ်လို့။၆မှတ်လို့တော့အင်ဂျင်နီယာကျောင်းမရောက်။မရောက်တော့ကျောင်းတက်ခြင်းစိတ်မရှိဘူး။မရှိတဲ့အချိန်မှာပဲနောက်ဆုံးဦးဇင်းရဲ့အနီးကဆရာသမားကသိသွားပြီဒီဆရာကလည်းဆရာကလာပြီးတော့ဖြောင်းပြပြီးတော့ပညာဆိုတာလောကမှာနော်ကိုယ့်ကိုယ်ကိုတိဆောက်ဖို့သင်ယူရတယ်လောကကိုအကျိုးပြုဖို့သင်ယူရတယ်ကိုတက်တဲ့ပညာနဲ့လောကကိုပြန်ပြီးအကျိုးပြုနိုင်ရင်ရပြီအဲ့တော့မင်းဝါသနာပါတဲ့ပညာတစ်ခုရှာဒုနိုင်ငံကတော့တက်ချင်တဲ့တက်ကူတက်လို့မရဘူးကွာတဲ့သူတို့ပေးတာပဲတက်ရအဲ့တော့မင်းအမှတ်မိတာနဲ့အဆင်ပြေတဲ့ဟာရှာဆိုတော့ကြည့်လိုက်တဲ့အခါကိုစိတ်ဝင်စားတာဓာတုပေဒပညာရအဲ့တော့ chemistry စိတ်ဝင်စားတယ်ဆိုတော့ chemistry ကိုရှောက်လိုက်တယ် chemistry ဝင်သွားတယ်အဲ့ဒီမှာ pressure wagon မှာဘမောက်ခန်းကြောင့်ကြီးဒေါက်တာကျော်မြင့်နေမန္တလေးတက်ကု pressure wagon ရှိတယ်ဆိုတော့ဘုံမသိပါမသိပေါ်လွယ်ကလေးလွယ်ပြီးသွားတက်သွားများကြီးပဲចောင်းသားတွေအခုလိုတော့မဟုတ်ဘူးအပြည့်ចောင်းသားတွေအပြည့်နော်ခမ်းမကြီးမှာအာမနာပေါ့ကွာနော်အဲ့တော့တို့ခမ်းမပြည့်ပြည့်စုံစုံမရှိသေးဘူးကွာအဲ့တော့ကိုမြင့်ကြီးတွေမှာအပြည့်ပဲတို့လည်းသွားပြီးတော့ထိုင်နှထောင်းတယ်ဆရာနှစ်နာရီကြော်ကြော်စကားပြောသွားကိုထင်လိုက်တာ15မိနစ်လောက်ပဲလို့ထင်လိုက်ဆရာစကားဘလောက်စကားပြောကောင်းလဲဆိုတော့ပထမဦးဆုံးပြောတော့သားတို့သမီးတို့တဲ့အားလုံးအဖေကသိပါတယ်တဲ့အခုဒီကျောင်းမှာတဲ့သူကအကြီးဆုံးပါမောက္ခကျုပ်ဆရာတော်ကြီးကျောင်းအုပ်ဆရာတော်ကြီးဆရာကြီးဖြစ်တဲ့အတွက်သူအကြီးဆုံးသူအကြီးဆုံးဖြစ်တဲ့အတွက်အားလုံးဟာသူသားသမီးတွေပဲတဲ့ဒါလို့သူမျိုးတို့ဒီเจ้าကိုအဖေเจ้าကိုမလာခြင်းလာခြင်းနဲ့လာကြတယ်ဆိုတာသိပြီးသားတဲ့နော်ဘာလို့ဆိုတော့စေတက္ကသိုလ်ပြုတ်နော်အင်ဂျင်နီယာပြုတ်နော်ဘယ်မှမမီလို့မင်းတို့ဒီရောက်လာတာတဲ့နော်ဒါပေမဲ့ဒါမင်းတို့မသိလို့ပါတဲ့ဒီနေ့အစားပြီးဆရာပြောတာလေးနားထောင်ကြည့်နော် education ဆိုတဲ့နေရာမှာ standard မရှိဘူးလေပါတယ်education မှာ education is education no standard ပညာရေးဆိုတာပညာရေးပဲတဲ့ပညာဘယ်ပညာဖြစ်ဖြစ်တန်ဖို့ရှိတယ်တဲ့
လောကမှာဆရာဝန်တွေကြီးပဲဖြစ်နေလို့ရမလားမရပါဘူး။အကုန်ငါကုန်ပါဘောကွာ။ဆရာဝန်တွေကြီးရောလိုအပ်သလားမလိုအပ်ဘူး။အင်ဂျင်နီယာတွေကြီးရောလိုအပ်သလားမလိုအပ်ဘူး။ပညာရှင်ဘောင်းဆောင်လိုအပ်တယ်။ခုငါတို့ဆရာဝန်ဖြစ်ပါဦးအင်ဂျင်နီယာဖြစ်ပါဦးဒါပေမဲ့အားလုံးကဆရာဖြစ်တယ်မလို့ရှင်သေးတယ်။သဘောပါလား။အားလုံးကျင့်တတ်သလားဘာသာရဲ့ subject အလုံးကိုတခါတည်းထဲသေးဝင်ဝင်သိအောင်တခါတည်းလိုက်ပြီးတော့လေ့လာထားတယ်တောင်းအောင်သင်ထားတယ်အဲ့တော့ကောင်းကောင်းပြောတတ်တယ်ဆိုတတ်တယ်နီးလန်းပေးတတ်တယ် chemistry ရော chemistry နဲ့ပေးရမလား physics ဆို physics နဲ့ပေးရမလား engineer ကို engineer ပြောဘာသာရဲ့ပေးရမလားငါမှပြောစရာတွေအများကြီးတယ်အခုကဏ္ဍလေးတစ်ခုနဲ့အချိန်ကာလလေးပိုင်းခြားထားလို့ဒါမင်းတို့အပိုင်းခြားတစ်ခုနဲ့ပြောနေတာရှင်းတယ်နော်အဲ့တော့ပညာရေးဟာပညာရေးပဲစတန်ဒတ်မရှိဘူးလေမင်းတို့ဗမာပြည်ကနီလန်မားနေလို့သူ့အဆင့်ကိုယ့်အဆင့်နေလျှောက်ဖွဲနေတာပညာရှင်မှန်ရင်အားလုံးအတူတူပဲအဲ့တော့ပညာတတ်မှန်ရင်တိကိုကိုကိုတည်ဆောက်နိုင်ရမယ်နှစ်လောကကိုအကျိုးပြုနိုင်ရမယ်လောကကိုများများအကျိုးပြုနိုင်တဲ့လူဟာဘဝကိုအကောင်းဆုံးတည်ဆောက်နိုင်တဲ့လူပဲရှင်းလားသဘောပေါက်သလားအဲ့တော့ပညာရတစ်ခုသင်ရင်ကိုယ်ဘဝကိုတည်ဆောက်နိုင်လောက်တဲ့လုံလောက်တဲ့ပညာရအောင်သင်တတ်ဖို့လိုအပ်မလိုအပ်အဲ့အတွက်ဘာလိုလဲဆရာကောင်းလူတွေဘာလိုလဲဆရာကောင်းအပေါင်းသင်ကောင်းနှမျိုးပြောပါလေဗါတယ်ဆရာကောင်းအပေါင်းသင်ကောင်းဂျီနကလာအဲ့ဒီဒေါက်တာဂျော့စ်မြင့်ဆိုတဲ့ဗမောက္ခချုပ်ကြီးရဲ့ pressure ဝဲကန်းရဲ့ကျူစွာတဲ့စကားကိုနှစ်နာရီနားထောင်ပြီးတော့သူ့မင်္ဂလာဘဝအတိတ်ပဲရှိသွားတယ်။တန်ဖိုးရှိသွားတယ်။ကျောင်းမှာပျော်သွားတယ်။တိတ်တကြွသွားတယ်။ chemistry easy ဘယ်နေရာဖြစ်ဖြစ်ပါတယ်ပါလီယာဖို့စ်ဖို့စိသဘောပါလား။ကြည်ရောကြည်နဲ့သလား။အဲ့တော့ပညာကိုပညာနဲ့တူအောင်သင်တတ်ဖို့လိုအပ်မလိုအပ်။အဲအဲ့တော့အချိန်မဖြုံးညံ့နဲ့နော်အခုလို့ဦးစင်းတို့အရွယ်ရောက်မှမင်းတို့သင်တဲ့ပညာတွေပြန်သင်ကျင်ပါတယ်ဆိုလို့လွယ်ဦးမလား။မလွယ်တော့ဘူးမမှန်နိုင်တော့ဘူးเนาะအခုစာတလုံးကျက်ရှေ့ရကျက်နောက်ကမိတ်ဟင်အခုငယ်ရွယ်စဉ်တုန်းမှရတဲ့ပညာရက်ကိုနိုးနိုးကြာကြာသင်ယူကြဖို့ဆရာကောင်းအပေါင်းသင်ကောင်းကိုမိဝဲပါနံပါတ်2အဲ့ဒီဆရာကောင်းကိုမိဝဲတာဘာလို့ခြင်းလို့ပညာလို့ခြင်းလို့ဆရာကောင်းမိဝဲဆိုပြီးဆရာနာပေါင်းပြီးတော့ဆရာကိုပြုစုဖို့စောင့်ရှောက်ဖို့เนาะပါတိတ်ကလေးကြော်ဖို့ဟင်ဒါနဲ့အချိန်ကုန်ရမလားမဟုတ်ဘူးဆရာနာကဘာတွေရအောင်ယူရမလဲကိုအပေါင်းတင်တာကအေးအဲ့ဒါကိုအပေါင်းတင်တဲ့ဆရာနဲ့မသိတာမေးမယ်မတတ်တာသင်မယ်ဟုတ်ကဲ့လားမေးမြန်းချင်းသင်ယူချင်းနှီးနှောဖလှယ်ချင်းလုပ်ရမယ်ဗါလဲလဲမေးမြန်းချင်းသင်ယူချင်းနှီးနှောဖလှယ်ချင်းကိုဆရာဆိုရင်မေးမယ်ဆရာကလည်းပါတယ်နော်အသေးချာမိမိကိုယ်တိုင်တကယ်ယူသေးတဲ့ယူသေးတဲ့လေးစားတဲ့မြတ်နိုးတဲ့တန်ဖိုးထားတဲ့ကြောက်ရွံ့တဲ့ပုံကိုယ်နဲ့ပေါင်းရမယ်။ရှင်းမလား။အလုံးသဘောပေါက်ရလား။မိမိကိုယ်တိုင်မြတ်နိုးလေးစားတန်ဖိုးထားမှုမရှိရင်သူ့ဘောမှာကိုယ်လေးစားမှုမရှိဘူးဆိုရင်သူ့နာပညာရနိုင်မှာမလား။ဟေးအဲ့တော့ဆရာကောင်းတမကောင်းဆိုတဲ့နေရာမှာနောက်ကမိမိကိုယ်တိုင်ယူသေးတဲ့လူလေးစားတဲ့လူမြတ်လို့တဲ့လူတန်ဖိုးထားတဲ့လူကြောက်ရွံ့တဲ့လူဟောသူကသိခါပြေဝတဲ့လူဖြစ်ရမယ်ရှင်းမလားပြီးရင်အဲ့သူ့နားမှာပညာတွေကိုဘာလို့မလဲအဲသင်ယူမယ်မေးမြန်းမယ်အတန်းထဲမှာသင်ခဲ့တဲ့ပညာပြည့်မသိရင်မေးမယ်နော်ပြီးရင်တကယ်ချင်းကောင်းဆိုရင်လည်းအပြန်အလှန်ပညာချင်းဖလှယ်မယ်နှီးနှောမယ်ဘာတိုးပါဖို့ပညာတိုးပါဖို့ဒါနံပါတ်2တိကအပေါင်းသင်ကောင်းမိတ်ဆွေကောင်းမလို့အပ်ဘူးလားဆရာကောင်းအပေါင်းသင်ကောင်းကိုမိဝဲခြင်းသည်เนาะအတူစားအတူလွာအတူသွားအတူပြောအတူတောက်အတူစားဖို့လားမဟုတ်ဘူးပညာဖလှယ်ဖို့ဘာဖလှယ်ဖို့ဟုတ်ပြီပညာလူလားသူနဲ့ပညာချင်းဖလှယ်နိုင်သူဖြစ်ရမယ်တဲ့နောက်ပြီးတော့နံပါတ်3တရားရကျင်တဲ့သူတွေအတွက်တော့ကာမဂုဏ်ကိုကင်းလွတ်အောင်နေရမယ်လို့ပြောတယ်။ဒါပေမဲ့မင်းတို့အခုပညာလိုလားတဲ့လူတွေကအပျော်အပန်းနောက်လိုက်စားနေရင်ပညာရေးတိုးတက်မှုမရှိဘူး။
ိခါရောရှိအောင်မလားကျောင်းသားတယောက်လို့ရင်ကျောင်းသိခါရှိဖို့လိုအပ်မလို့อ่ะအေးကျောင်းသားဆိုရင်ကျောင်းသားသိခါရှိမှကျောင်းသားပိတ္တဆရာဆိုရင်ဆရာသိခါရှိမှဆရာပိတ္တမှာဟုတ်ကဲ့လားအဲ့တော့အပျော်အပါအတော့အစားရှောင်ရှားနိုင်အောင်ဘာလို့อ่ะကြိုးစားရမယ်အဲ့တော့အပျော်အပါမမက်ပါနဲ့ပါတယ်အဲ့တော့ကိုဘဝကိုအချိန်မဖြုံးနဲ့ပေါ့ကွာအတော့အစားပျော်ပါဆိုတာတက္ကသိုလ်ကျောင်းတက်နေတုန်းမှလှုပ်လို့ရမှာမဟုတ်ဘူးကျောင်းသားမဟုတ်တဲ့ဂလိကချေတွေရောလှုပ်လို့မရဘူးလားအဲ့တော့ဂလိကချေလှုပ်တဲ့အလုပ်ကျောင်းသားလှုပ်เสียမလိုဘူးဒီလိုသာခံယူထားလိုက်ငါတို့ကတက္ကသိုလ်ကျောင်းသားတွေတက္ကသီလာမှာပညာသင်နေတာဖြစ်တဲ့တော့ငါတို့မှာအချိန်ပိုမရှိဘူးအချိန်ပိုနေပြီဆိုရင်မင်းတို့ပညာသင်ကြားမှုဟာမှန်သလားမှားနေမှားနေတယ်ပညာရက်ကိုအမြဲတမ်းအချိန်ရှိကိုက်လုံးလဆိုင်ပြီးတော့သင်ကြားနေဖို့အပျော်အပါအတော့အစားလောင်းကစားကိုမလုပ်အောင်ရှောင်ရှားနိုင်အောင်ကြိုးစားရမယ်အဲ့တော့ပညာလိုချင်ရင်အပျော်ပါရှောင်ရမယ်ဟုတ်ကလားရေကျေနပ်သလားကောင်းပြီနံပါတ်4ပါတိမောက္ခတံဝရသီလတဲ့တို့နိဗ္ဗာန်လိုချင်တဲ့လူတွေကြဒီလိုပြောတယ်အခုသားတို့သမီးတို့ပညာရေးကြတော့ပညာရှာနေတဲ့ပုဂ္ဂိုလ်တွေကြတော့ကိုချင်းသီလသုသောကပြောတဲ့အတိုင်းပဲကျောင်းသားတယောက်မှာကျောင်းသားစောင့်ထိန်အပ်မဲ့သီလစီကံရှိဖို့လိုအပ်မလို့อ่ะအဲ့တော့စိတ်ဓာတ်စီကံပညာလို့ပြောမထားဘူးလားပြောထားတယ်အဲ့တော့စီကံကျောင်းသားသည်ကျောင်းစီကံမလိုက်နိုင်ဘူးဆိုရင်ဒီပုဂ္ဂိုလ်အတွက်ပညာတိုးတက်เสียအကြောင်းမရှိဘူးအဲ့တော့ရိုးရိုးလေးစဉ်းစားတတ်အောင်ပြောမယ်ကွာအမြဲတမ်းစီကံဖောက်ဖျက်လေးရှိတဲ့လူဟာမြင့်မြတ်တဲ့လူလားရုပ်မြတ်တဲ့လူလားတို့ဘုရားစာပေထဲမှာတော့အဲ့ဒါအမျိုးယုတ်တည်တယ်ဗါတဲ့အမျိုးယုတ်ကဘယ်တော့မှတိတ်ခါနဲ့အညီမနေတတ်ဘူးပဲရှင်းလားအခုမင်းတို့ကမူလတန်းပညာသင်နေတာလားအစိမ့်ဉာဏ်ပညာသင်နေတာဒါပြန်ကိုကိုကိုယုံညံ့သူတွေထဲမှာထဲမလားမြင့်မြတ်သူတွေထဲမှာထဲအေးဒီတိုင်းစင်ရင်သွင်းလို့တော့မရဘူးဘာရှိရစီကံရှိရသိက္ခာရှိရဟုတ်ပလားအလုံးသဘောပေါက်သလားအဲ့တော့ကိုချင်းသိက္ခာမရှိဘူးဆိုရင်ယုံညံ့သူလားမြင့်မြတ်သူလားအဲ့တော့ဘယ်တန်းရောက်နေပြီဆိုတာကအဓိကလားစီကံလိုက်နာတတ်ဖို့အဓိကလားကဲဒါဖြင့်နံပါတ်၄သီလနဲ့ပြည့်စုံရမယ်တဲ့ဘာနဲ့ပြည့်စုံရမလဲနောက်နံပါတ်၅ဘ ഹു တုတ္တရှာမိရမယ်ပြောအခုငယ်ရွယ်တဲ့အချိန်မှာတို့မှလေ့လာကြရတယ်အများကြီးမရှိဘူးလားအဲ့တော့ကိုမသိသေးမတတ်သေးနော်မကျွမ်းကျင်သေးတဲ့အရာတွေကောင်းမွန်တဲ့ဘဝကိုတည်ဆောက်ဖို့အတွက်လိုအပ်တဲ့ပညာရည်တွေကိုဘ ഹു တုတ္တပြည့်စုံအောင်ကဲလောကမှာဘ ഹു တုတ္တပြည့်စုံသူနဲ့ဘ ഹു တုတ္တမပြည့်စုံသူဘ ഹു တုတ္တခေါင်းပါတဲ့လူဘယ်သူကလောကကိုအောင်မြင်အောင်တည်ဆောက်နိုင်မလဲဘုရားကိုလမ်းမှန်ကမ်းမှန်ရွေးချယ်ဖို့ရဘ ഹു တုတ္တမရှိတဲ့လူနဲ့ဘ ഹു တုတ္တရှိတဲ့လူဘယ်သူကရွေးချယ်နိုင်မလဲဒါဖြင့်အကြမ်းမြင်ဘ ഹു တုတ္တဟာလိုအပ်မလိုအပ်အဲ့တော့ចောင်းသားဆိုရင်အမြဲတမ်းမျက်စိဖွင့်နားအောင်မယ်ဒါကြတော့တယ်နော်ဘာလို့အမယ်မျက်စိဖွင့်မျက်စိဖွင့်ဆိုတာဘယ်ကောင်လေးနဲ့ဘယ်ကောင်မလေးနဲ့ဖြစ်သွားပြီလေဟမ်ဘယ်သူတွေကဘယ်ကြီးထွက်มาတဲ့ဒါလားသာနားဆွင့်ထားရမလားဟိုခုဘက်ကသတင်းတစ်ခုဖတ်လာတယ်ဇေရနာဘုံနိပညာတက္ကသိုလ်ကဆူရလာတယ်ပြောတယ်ဘယ်လိုကြောင့်ပါရဟမ်ဟိုမှာ international မှာသွားတင်လာတာဒုတိယဆူရလာတယ်တို့ကြောင်ရင်းနှီးမြှုပ်တာပေါ့ဒေါ်လာသန်း80လောက်ရသွားတယ်ပြောတယ်ကြားလိုက်လားကြားတယ်နော်ကြားရင်ငါတို့လည်းဒီလိုတစ်ချိန်ဖြစ်အောင်ဆိုးမယ်ဆိုတဲ့စိတ်ကလေးများအေးဒါအရေးကြီးတာ
Yesi pwe na swe so da da byo da tu mya le lout twa bi de nga do ba lout ni ja lo so lo di ma lo chein mu ye le mu ye he o shi ya shi de sain le yue bi mong sa mu ye na ho bae tai ji twa mla di ba ka ho bae ho japan phaya twa mla ho bae shao le mla be ba ja yin ba twa mu lo a kao taung twa mla ni pinya da lo jwan le tu lo tbo ba da la ဒါဒီလုတ်เสียလို့သလားကိုဘုရားကိုအချိန်ရှိကလုံးလဆိုင်ပြီးတန်ဖို့ရှိအောင်အသုံးချတတ်ဖို့လိုအပ်မလိုအပ်ဒီအတွက်အကြမ်းမြင့်ဘုသူတမြတ်အောင်မျက်စိဖွင့်နားဆွင့်ထားပါတဲ့ဘယ်သူတွေဘာတိုးတက်သွားပြီလဲလောကကြီးမှာဘာလဲ University စัจจဝါလာကြီးမှာဘာတွေဖြစ်နေတယ်လဲကမ္ဘာကြီးမှာဘာတွေဖြစ်နေတယ်လဲငါတို့နိုင်ငံအတွက်ဘာတွေလိုအပ်နေတယ်လဲအမြဲတမ်းနားဆွင့်ပြီးတော့ကိုယ့်ဘဝဝန်းကျင်တိုးတက်အောင်ရှင်းမလား အင်ဂျင်နီယာအကြောင်းကြီးဆိုတော့အတင်းပြောအောင်မယ်ငါအကြောင်းသားမှာငါပြင်စားမှာရှိတယ်ဦးစင်အကြောင်းကပြင်စားနေပညာတက်ကတော့အကြောင်းပေးမှာပဲဟိုမှာလည်းဒီလိုပဲဩဝါဒပေးရတယ်အဲသူတို့လည်းပြောလိုက်တယ်အကြောင်းဆရာနဲ့ဦးစင်နဲ့သိခင်တာသိခင်ဆိုတော့နေရာချင်းလည်းကတ်နေတယ်သူ့ကိုစောင့်ရှောက်သူ့အကြောင်းရေပြတ်ပြီဆိုတော့ရေမရှိတဲ့ကုန်းပေါ်တည်ထားတော့သူကရေအများနဲ့ပေးနေရတယ်အဲတော့ကိုစောင့်ဆရာမရ
အဲ့ဒါလိုနေရတဲ့ပုဂ္ဂိုလ်ဆိုတော့နိပညာကြောင့်ကြီးခင်းထားတဲ့လမ်းကြီးကကွန်ကရစ်တွေကကွဲပြီးအဆောက်အုံတွေရွယ်အဲ့ဒါဘာကြောင့်လဲသွားပြီကျောင်းကွာမှမဟုတ်ဘဲနဲ့တော့ထွက်လာရင်ဘယ်လိုမှကောင်းလာတော့မှမဟုတ်ဘူးဆိုဆရာကြီးတယ်ဘုန်းကြီးရဲ့ပြင်မမယ်မင်းမျက်စိနဲ့ကြည့်မင်းမချက်ဘူးလားတော်ပါလားကြည်ရောကြည်နဲ့သလားမျက်စိဖွင့်ထားပါနားဆွင့်ထားပါဟုတ်ကလားဟဲ့အလုံးသဘောပေါက်သလားဘဝတစ်ခုကိုပြီးပြီးရောဖြစ်သလိုသွားမလားအကောင်းဆုံးဖြစ်အောင်ကြိုးစားမလားအကောင်းဆုံးဆိုရင်အကောင်းဆုံးတွေကိုအမြဲတမ်းနားဆွင့်မျက်စိဖွင့်နေဖို့လိုအပ်မလိုအပ်အဲ့တော့အချားမြင်ဘဝတုဒ္ဒမရှိတဲ့ဘဝမှာပဲနေကြမလားအချားမြင်ဘဝတုဒ္ဒများအောင်ကြိုးစားမလားအဲ့တော့တိလိษ္ဆန်တောင်လောက်တက်လောက်တဲ့လောက်တဲ့အလုံးနဲ့အချင်းကုန်နေစရာမလိုဘူးလို့ကိုကိုကိုဆုံးဖြတ်တာရှင်းမလားဒီနေ့ဦးသိန်းရှိရောက်လာတဲ့ကျောင်းသူကျောင်းသားသားတွေသမီးတွေအားလုံးဒီနေ့နားကြားရတဲ့တရားနားထောင်ပြီးတဲ့နောက်ဘဝကိုအကောင်းဆုံးတည်ဆောက်သွားနိုင်ကြပြီဆိုရင်ဦးသိန်းတို့ဒီနေ့ဒီနေရာကိုအချိန်ပေးပြီးတော့လာကြိုးနှပ်ပါပြီဟုတ်ကလားဟဲ့အဲ့တော့ပညာဆိုတာကပညာရတစ်ခုသင်ရတာကဘဝကိုတည်ဆောက်ဖို့အရင်ဆုံးကိုယ်ဘဝကိုတည်ဆောက်နိုင်ရမယ်ပညာတတ်မှန်ရင်ကိုယ်ဘဝကိုမထိန်းချောင်းနိုင်မဲနဲ့ပညာတတ်လို့ပြောလို့သူကဘွဲရကြီးတယ်ရစ်ထုတ်ကြီးဖြစ်အဲ့ဒါပညာတတ်လားသူကလက်မှတ်ပဲယူလာတာပညာပါမလားရှင်းလားသဘောပေါက်သလားသူ့ကိုယ်သူမှနီးလမ်းမအောင်မထိန်းချောင်းနိုင်ရင်ဒီလူပညာတတ်လို့ပြောလို့အဲ့ဒီပုံကမျိုးဘာဆရာဖြစ်နေဖြစ်နေမပေါင်းနဲ့ရှင်းမလားကိုကိုကမှမတိဆောက်နိုင်ရင်ပညာတတ်လို့ပြောလို့ဂျင်းတ်သလားအဲ့တော့ဘာရှိဖို့လို့ရောအဲပညာရှိဖို့အတွက်တိဆရာကောင်းသမားကောင်းမိခွဲရမယ်နင်းအဲ့ဒီဆရာကောင်းသမားကောင်းအမိတ်ဆွေကောင်းနဲ့ဘာလို့နင်းတော့ပညာနင်းတော့ဖလဲပွဲရဖလဲရမယ်နော်အမြဲတမ်းပညာတိုးပွားဖို့လက်တွဲပြီးတော့ကြိုးစားနေရမယ်။၃အပျော်ပါရှောင်ရှားရမယ်။ဟုတ်ကလား။နံပါတ်၄အပျော်ပါရှောင်ရှားရမယ်ဆိုတာဘုရားကတော့တူတူလေးပြောရင်အချိန်မဖြုံးနဲ့လို့ပြောခြင်း။မမလုံးနဲ့။ပညာရှာဖို့ကိုအပတ်တကုတ်ကြိုးစားပါ။ပညာရှာဖို့ကလွယ်ပြီးအပူအချိန်မသုံးမိစေနဲ့။ဟုတ်ကလားဟဲ့။နံပါတ်၄ကိုကျင့်သီလနဲ့ပြည့်စုံအောင်ပြန်ပြောအဲ့တော့သီလမရှိတာကိုဂုံယူရမလားသီလရှိတာကိုဂုံယူရမလားအခုတို့တွေကနိဗ္ဗာန်သက်ကိုကျောင်းသားတွေဟိုကျောင်းနဲ့ဒီကျောင်းနဲ့အပြိုင်သီလပြတ်တာကိုပြိုင်နေကြကြောင်းကြားရပါတယ်ခင်ဗျာအဲ့တော့အဲ့ဒါလေးတွေအားလုံးကိုဒီအချိန်ရက်တန်းကရက်ပြီးတော့နော်ကိုကျင့်တရားတွေကိုပြိုင်နိုင်အောင်調査じゃば。ほくらへ。
တိပါရှိဖို့လိုလို့တိလာရှိဖို့လိုလို့တိလာမရှိဘဲနဲ့သိခါရှိတဲ့ဘဝကိုတည်ဆောက်လို့မရဘူးကောင်းပြီနံပါတ်5ဘ ഹു တုတ္တနဲ့ပြည့်စုံရမယ်မျက်စိဖွင့်ဟုတ်ပြီအားလုံးနံပါတ်6လုံးလဝရိယရှိရမယ်ပါတယ်လေလုံးလဆိုတာထထကြွကြွအဲ့တော့အဲ့ဒါလေးနဲ့ပတ်သက်ပြီးဦးဇင်းကို10တန်းမှာစာပြည့်ဖြစ်ခဲ့တယ်ဆိုတာ10တန်းမှာစာသင်လုံးဝမကောင်းတဲ့ဆရာမကြီးတယောက်ရှိတယ်တို့ကြောင့်ပါစာသူစာသင်တာလုံးဝမကောင်းဘူးဒါပေမဲ့သူပါကောင်းလဲဆိုတော့ talking ကောင်းတယ်နော်စိတ်ကြခွန်အားမြင့်မားအောင်ကိုကျင့်တရားမြင့်မားအောင်သူကအတန်းထဲမှာအဲ့ဒီသင်တာကောင်းတယ်အဲ့တော့ဦးသူမင်္ဂလာကငကိုတော့က very lazy boy နော်လေးလံနဲ့ခြိုင်းပိုင်းနဲ့ကြီးကြီးနေတာအဲ့ဒီဘဝကနေလွတ်အောင်ရုံးဖို့ဆရာမကြီးက you must always be an active ဆိုတဲ့စကားလုံးလေးတစ်လုံးအမြဲတမ်းနိုးကြားနေအောင်ကြိုးစားရမယ်တဲ့ဆိုတော့ထက်တန်တဲ့လုံလဝရိယရှိနေမှပညာရမယ်လုံလဝရိယမရှိရင်ပညာမရဘူးအဲ့တော့ပညာအတွက်နိုးနိုးကြားကြားဖြစ်ဖို့မလိုအပ်ဘူးလားနောက်ဝရိယဆိုတာဝရိယဆိုတာမမှန်တဲ့အလုပ်တွေကိုဖယ်ရှားမကောင်းတဲ့အလုပ်မမှန်တဲ့လို့ကိုယ်မှလည်းမကောင်းတဲ့အချင်းကိုယ်သိရှိမရှိရှိလားမရှိဘူးလားကိုယ်မှကိုယ်ချင်းနှုတ်ချင်းစိတ်ချင်းမှမကောင်းဘူးလို့သတ်မှတ်လို့ရတဲ့အချင်းတွေအဲ့ဒီအချင်းတွေမလို့ရဖယ်ရှားနိုင်အောင်ကြိုးစားမယ်အဲ့ဒါဝရိယခေါ်တယ်ကောင်းတဲ့အချင်းတွေကိုပြုထောင်အောင်မလို့ရမယ်အဲ့လုံလဝရိယဆိုတာလုံလဆိုတာနိုးချနေရမယ်နိုးနိုးချာချာနဲ့မကောင်းတဲ့အချင်းတွေကိုဖယ်ကောင်းတဲ့အကျင့်တွေကိုတိထပြောဒီချိန်မှာအားလုံးကြိုးစားဖို့လိုအပ်မလို့อ่ะအခုအကောင်ဆုံးမင်းတို့မှာခွဲခြားနိုင်တဲ့အသိဉာဏ်ရှိမရှိရှိတယ်တက္ကသိုလ်ကျောင်းသားကြီးတွေတောင်ဖြစ်နေပြီဘာမှမခွဲတတ်ဆရာအကြောင်းယူအဲ့တော့အကောင်ကောင်းသောအကျင့်တွေကိုအကောင်ဆုံးဖြစ်အောင်ပြုထောင်ရမယ်မကောင်းတဲ့အကျင့်မှန်သမျှကိုမလုပ်ကိုယ်တဏ္ဍာကပေပြောင်းနိုင်အောင်ကြိုးစားတာနောက်တစ်ချိန်မှာမင်းတို့ခေါင်းဆောင်ဖြစ်လာမှာကိုခေါင်းဆောင်ဖြစ်တဲ့အချိန်မှာဒီမကောင်းတဲ့အကျင့်တွေနဲ့ရှေ့ဆောင်နေလို့ရမလားမရတော့ကိုကိုကိုလည်းအကောင်းဆုံးတည်ဆောက်နိုင်ရမယ်လောကကိုလည်းအကောင်းဆုံးအကျိုးပြုနိုင်သူဖြစ်ဖို့အတွက်노ကြားနေရမယ်လုံလဝရိယရှိရမယ်ဘယ်နှချက်ရှိတော့6ချက်နံပါတ်9เจ้ามาနေတဲ့အချိန်เจ้าတက်နေတဲ့အချိန်ပညာသင်နေတဲ့အချိန်ဘာလို့ပဲစိတ်ဝင်စားသင်ယူရမလဲပညာကိုပဲစိတ်ဝင်စားသင်ယူရမယ်တဲ့ဒီထဲမှာတော့ဦးဇင်းတို့ကတရားအထုတ်တဲ့ယဟန်များကိုပူဇော်ပေးပြီးပြောထားတာဆိုတော့ယဟန်နေစုံစည်းမိတဲ့တန်ဃာတွေစုဝေးတဲ့နေရာမှာတရားနဲ့မလျော်တဲ့ဇကားတွေပြောဆိုဆွေးနွေးနေကြမယ်အစားတရားနဲ့လျော်တဲ့ဇကားသာပြောဆိုဆွေးနွေးရမယ်ဆိုတော့အခုအဖွဲလိုက်အသင်းလိုက်နော်မေဂျာလိုက်ရွှေဆောင်ရတဲ့ကိစ္စတွေမရှိဘူးလားကို class နဲ့ကိုသင်ယူရတဲ့ကိစ္စတွေမရှိဘူးလားအဲ့တော့အဖွဲ့အစည်းနဲ့နေတဲ့အချိန်မှာအချိန်မဖြုံးမိစေနဲ့အဖွဲ့အစည်းနဲ့လုပ်တဲ့အလုပ်တိုင်းကိုအကျိုးရှိအောင်တန်ဖိုးရှိအောင်လုပ်တတ်ပါစေလို့မြတ်စွာဘုရားဒါလမ်းညွှန်ထားတယ်အဲ့တော့အပေါင်းအသင်းဆိုတာကင်းကွာလို့မရဘူးအဲ့တော့ major alike subject alike ကိုအဖွဲ့အစည်းနဲ့ကိုမရှိဘူးလားအဲ့တော့အဲ့ဒီအဖွဲ့အစည်းနဲ့ဆုံတဲ့အချိန်မှာအပျော်အပါနော်အလေအပတ်ကိစ္စပဲဦးစားပေးပြီးတော့ပညာတိုးပွားဖို့ကိစ္စမကြိုးစားခဲ့ကြရင်အဲ့ဒီအသင်းဖွဲ့တွေအောင်မြင်နိုင်မှာမလားအဲ့တော့တန်ခတ်အဖွဲ့စည်းကြီးကိုဦးဇင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးစနစ်တကျတည်ဆောက်ထားခဲ့တာကတန်ခါတွေစူဝေးမိတဲ့အချိန်မှာအပိုစကားမပြောနဲ့တဲ့အကျိုးမဲ့တဲ့စကားမပြောနဲ့သိခါတမာတိနဲ့တက်ဆိုင်တဲ့စကားကိုသာနှီးနှောဖလှယ်ဆွေးနွေးပါဆိုတော့ပညာရဆိုင်ရာတိုးတက်ဖို့ပဲအပေါင်းအသင်းအဖွဲ့အစည်းနဲ့ကြိုးစားပါတဲ့အပူအလုံနဲ့အချိန်မကုန်ပါစေနဲ့ဗါတဲ့အပူအလုံနဲ့အချိန်မကုန်စေနဲ့အဲ့တော့အပေါင်းအသင်းအဖွဲ့အစည်းနဲ့နေတဲ့အချိန်မှာအပူအလုံနဲ့အချိန်မကုန်စေနဲ့အကယ်၍သူတို့တွေအပူစကားတွေပြောနေတယ်ကိုမပါခြင်းဘူးဆိုကိုစာကိုဖတ်နေပါကိုပညာကိုလေ့လာနေပါမရဘူးလား
ရသော်ဘုရားတော့ယဟန်တွေကိုစိတ်စိတ်နေလိုက်ပါတဲ့သူတို့ကိုပြောလို့ဥဆောင်လို့မရတော့ဘူးဆိုရင်သူတို့နဲ့ဝင်ပြီးပြက်စီးမလားကိုယ့်အကိုလွတ်အောင်ယုံထွက်မလားဂျီနာဗီလာဟိအဲ့တော့သူများပြက်တယ်လို့ဝိုင်းပြက်เสียမလို့ဘူးသူများမိုးကားရေတောက်တယ်လို့ကိုတောက်เสียအဲ့တော့ဘယ်နှချက်ရှိသွားလဲဘယ်နှချက်ဟုတ်ပြီနံပါတ်၈အရေးကြီးလာပြီနိဗ္ဗာန်ရောက်ရှင်တဲ့ပုဂ္ဂိုလ်တွေကတော့ခုနကမင်းတို့ရွတ်သွားတဲ့ခန္ဓာအယတနာဓာတ်သစ္စာဆိုတဲ့ကိုယ်ခန္ဓာအရှိတရားတွေကိုကိုယ်ပိုင်ဉာဏ်နဲ့သိအောင်ကိုယ်ပိုင်ပညာဖြစ်အောင်ကိုယ်ပိုင်မဲ့ပညာပိုပညာဖြစ်အောင်ကိုယ်ခန္ဓာကိုပဲအမြဲစူးစမ်းပြီးတော့လေ့လာနေရမယ်လို့ပြောထားတယ်။အဲ့တော့အခုမင်းတို့ကြတော့နံပါတ်၈ချက်ကိုယ်သင်ယူနေတဲ့ရွေးချယ်ထားတဲ့ဘာသာရပ်မရှိဘူးလား။အဲ့ဒီဘာသာရပ်ကိုကိုက specialist ပါလို့ပြောရင်ကိုဦးစင်းကဓာတုဗေဒဘာသာနဲ့ကျောင်းပြီးထားတော့ယူပဗေဒသင်္ချာအစရှိတဲ့ botany เนาะ zoo ပညာရပ်တွေနဲ့ဓာတုဗေဒနဲ့ဦးစင်းကဘယ်ဘာသာကိုကိုကျွမ်းသင့်လဲဓာတုဗေဒပညာနဲ့ပြီးလာရင်ဓာတုဗေဒကိုပိုင်ပိုင်နိုင်နိုင်ကျွမ်းကျွမ်းကျင်ကျင်ဖြစ်ဖို့လိုအပ်မလို့อ่ะအေးမင်းတို့လည်းအခုကိုတက်နေတဲ့ဘာသာရပ် civil ဆိုရင် civil ပေါ့ဟုတ်လားမိုင်းနေဆိုမိုင်းနေပေါ့ကိုတင်နေတဲ့ဘာသာရပ်ကိုကျွမ်းကျင်ဖို့လိုအပ်မလို့อ่ะအဲ့တော့ကိုလိလာစူးစမ်းနေတဲ့ပညာကိုနှိုက်နှိုက်ချွတ်ချွတ်เนาะထိုးထိုးထွင်းထွင်းပိုင်ပိုင်နိုင်နိုင်သိအောင်ထူးထူးလဲလဲစူးစမ်းပါတဲ့ပညာကိုအခုခေတ်စကားနဲ့ပြောရင်လက်မှန်ရယုံဘွဲရယုံတော့မတင်မှန်နဲ့တတ်အောင်တင်သွားပါပါတဲ့ပညာကိုကောင်းအောင်တင်သွားပါအချိန်ရာတိုင်းကိုယ်ပညာကိုကိုယ်လေ့လာစီးပူးနေဖို့လိုအပ်မလို့อ่ะအခုခေတ်မှာအင်တာနက်ကနေအချိန်မီကိုလိုချင်တဲ့ဘာသာရပ်ကိုရှာလို့မရဘူးလားရပါတယ်ကြိုက်တဲ့ခေါင်းစဉ်ရိုက်ထည့်လိုက်ပါအကုန်တန်းစီကြလာပါအဲ့တော့เนาะနိုင်ငံတကာမှာရှိတဲ့တက္ကသိုလ်တွေကနေပြီးတော့ပညာရပ်တွေကိုလည်းအလွယ်တကူအင်တာနက်ကနေရှာလို့မရဘူးလားအဲ့တော့ကိုယ်ပညာရက်ကိုစာအုပ်ထဲမှာရှိတာလောက်နဲ့ပဲတင်းတိမ်မနေပဲနဲ့ပို့ပြီးတော့ကြည်ကြည်ပြတ်ပြတ်ပို့ပြီးတော့နက်နက်ဆိုင်ဆိုင်ပို့ပြီးတော့ပိုင်ပိုင်နိုင်နိုင်သိအောင်ပညာကိုပဲစူးစိုက်လေ့လာပါလို့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကပြောပါတယ်ဒါမှပညာရက်ပြည့်စုံထူးချွန်တဲ့ပုဂ္ဂိုလ်တယောက်ဖြစ်မယ်ဟုတ်ကလားဟဲ့အဲ့တော့နိလန်းဘွားနဲ့ဘဝကိုတူဆောက်ဖို့အအိုးအဆသည်ဘယ်သူလဲပညာပညာရဖို့အင်္ဂါဘယ်နှရလဲအဲဒီရှိရတိုင်းစူးစမ်းရင်မင်းတို့လုံလောက်တဲ့ပညာရှင်တွေဖြစ်နိုင်မဖြစ်နိုင်ဒါဘုသူ့ရဲ့လမ်းညွှန်ချက်လဲမြတ်စွာဘုရားရဲ့လမ်းညွှန်ချက်ဥဒုမင်္ဂလလမ်းညွှန်ချက်မဟုတ်ပါဘူးဥဒုမင်္ဂလကတဆင့်ပြန်ပြီးဖောက်တယ်ချသွားတာဟုတ်ပြီလားဟဲ့အဲ့တော့ဘုရားလမ်းညွှန်ချက်တိုင်းသာခင်ဗျားတို့စူးစမ်းမယ်ဆိုရင်ကိုယ့်ဘဝကိုအကောင်းဆုံးတည်ဆောက်လို့ရပြီကိုယ်ကိုယ်ကိုတိဆောက်ပြီးရင်လူဘဝလူလောကရဲ့တာဝန်သည်နံပါတ်၁ကိုယ်ကိုယ်ကိုတာဝန်ယူနိုင်ရမယ်ကိုယ်သည်လောကရဲ့ဝန်တို့ဝန်ဖို့မဖြစ်เสียဘူးကိုယ်သည်သူတစ်ပါးရဲ့အကူအညီအထောက်ပံ့ကိုမျှော်ကိုးနေရတဲ့ဘဝဆိုရင်ကိုယ်ဘဝသည်အတိတ်ပဲရှိအောင်မလားအနှစ်သာရရှိအောင်မလားအဲ့တော့ကိုယ်ဘဝကိုယက်တည်နိုင်ဖို့ဘာလိုအပ်တော့ပညာလိုအပ်တယ်အဲ့တော့ပညာကိုအပတ်တပုတ်အပတ်တပုတ်ကြိုးစားဖို့မသိဘူးလားအေးအဲ့ဒီလိုဘဝကိုကိုယ်ကိုယ်ကိုလည်းတာဝန်ယူနိုင်ရမယ်လောကကိုလည်းအကျိုးပြုနိုင်ရမယ်။ပြန်ပြော။အဲလောကသမ်းမှန်ရင်လောကကိုပြန်ပြီးတော့ suffering လုပ်ဖို့မလိုအပ်ဘူးလား။အေးအဲ့တော့အားလုံးပညာဓာတ်မှန်ရင်ပညာသင်ယူနေခြင်းရဲ့ရည်ရွယ်ချက်တိကိုကိုကိုတိဆောက်ဖို့ဗါတဲ့။နှစ်လောကကိုအကျိုးပြုဖို့ပြန်ပြော။ပညာသင်ရခြင်းရဲ့အကြောင်းရင်း1 2 3အဲ့ဒီနှစ်ခုလုံးပြည့်စုံအောင်နံပါတ်1ဘာလို့အောင်ဆရာကောင်းမိတ်ဆွေကောင်းနဲ့ပေါင်းပါနံပါတ်2ဆရာကောင်းမိတ်ဆွေကောင်းစီကဘာရအောင်ယူရမလဲနံပါတ်3အပျော်ပါမလိုက်စားနဲ့အချိန်မဖြုံးနဲ့နံပါတ်3နံပါတ်4ကိုခြင်းတရားပြည့်စုံအောင်ကြိုးစားသိခါရှိတဲ့ဘဝကိုတိဆောက်ဖို့အခုချိန်ကလေးကရင်လိုအပ်မလိုအပ်သိခါမဲ့တဲ့သမိုင်းဆိုးကြီးကြောင်းမှထားခဲ့မလား
ောင်းတဲ့မှတ်တမ်းနေထားခဲ့မလားမှတ်တမ်းနေတဲ့အတူဆက်လက်ပြီးတော့ဘဝကိုတည်ဆောက်ဖို့လိုအပ်မလိုအပ်ကဲနံပါတ်5အဲနံပါတ်5ကဘဝသုဒ္ဓပြည့်စုံအောင်မျက်စိဖွင့်ထားပါနားကိုနံပါတ်6လုံလားဝရိယရှိရမယ်အလုံးနိုးနိုးကြာကြာတက်တက်ကြွကြွအမြဲတမ်းလေးလံထိုင်ပိုင်းတွေးဝေးမူးယစ်နေတဲ့လူတွေမဖြစ်ပါစေနဲ့အမြဲတမ်းနိုးကြာတက်ကြွနေဖို့လိုအပ်မလိုအပ်နိုးနိုးကြာကြာတက်တက်ကြွကြွနဲ့မကောင်းတဲ့အခြေအနေကိုဖယ်ရှားမယ်ကောင်းတဲ့အခြေအနေကိုတည်ဆောက်နိုင်အောင်ကြိုးစားမယ်ရှင်းသလားယေကြောင်းမပြီးခင်ကလေးကယင်ဘဝကိုအပြီးတည်ဆောက်သွားပါမကောင်းတဲ့အခြေအနေအားလုံးဒီကြောင်းမှာပဲဖယ်ရှားပြစ်နိုင်အောင်ကြိုးစားမယ်ကောင်းတဲ့အခြေအနေကိုရယူမဲ့ဘွယ်လက်မှတ်နဲ့အတူတပါးလေးပါသွားအောင်ယူရမယ်ရှင်းမလားအဲ့တော့လက်မှတ်တင်ယူသွားမလားသိက္ခာတွေအပြည့်ယူသွားမလားအေးလက်မှတ်တစ်ခုရလိုက်ပြီဆိုတာနဲ့သီလသိက္ခာသမာဓိပြည့်သိက္ခာပညာသိက္ခာလမ်းမှန်ကမ်းမှန်နဲ့မှန်ကန်တဲ့သီလသမာဓိပညာတွေနဲ့ဘဝကိုတည်ဆောက်ဖို့အင်အားအပြည့်ရှိနေတဲ့ပုဂ္ဂိုလ်လောကကိုအကျိုးပြုဖို့အသင့်သင့်ဖြစ်နေတဲ့ပုဂ္ဂိုလ်တွေဖြစ်အောင်အချိန်ရှိကြိုက်အဲ့တော့အပေါင်းအသင်းတွေနဲ့အချိန်မဖြုံနဲ့နံပါတ်၈ပညာကိုစူးစိုက်ပြီးလေ့လာဟုတ်ပလားယေဒီပညာတတ်တယ်ဆိုုံတော့ပဲသင်မလားပညာရှင်တယောက်ဖြစ်အောင်ကြိုးစားမလားအေးအဲ့ဒီမှာပညာဓာတ်เนาะပညာဓာတ်နဲ့ပညာရှင်နဲ့မတူဘူးပညာတတ်ဆိုတာသင်လို့တတ်တာလားသင်လို့တတ်ယုံတော့ပဲတတ်တာဟုတ်ပလားပညာရှင်ဆိုတာကိုယ်ကိုယ်တိုင်ကိုကအဲ့ဒီပညာတွေကိုပြန်လည်မွေးထုတ်ပြီးတော့ flow ဖြစ်နေအောင်ကိုယ်စီကနေဒီပညာတွေစီးဆင်းပြီးတော့လောကကြီးကိုမျှဝေနိုင်တဲ့ပညာရှင်တွေဖြစ်အောင်ကြိုးစားသင်လို့တတ်ထားတာဘာမှဂုံယူစရာမရှိဘူးရှင်းလားအဲ့တော့သင်လို့တိုက်နေုံနဲ့ကျင့်နိုင်မှာလားပညာရှင်တယောက်ဖြစ်အောင်ကြိုးစားအဲ့တော့အားလုံးเนาะဤပညာတက်ကတော်နေပြီးတော့ပညာရှင်များပေါက်ဖွားပြီးတော့သိက္ခာသမารိပြည့်စုံတဲ့အင်ဂျင်နီယာများအဖြစ်မိမိကိုယ်ကိုမိမိလည်းအကောင်းဆုံးတည်ဆောက်နိုင်ကြပါစေလောကကိုလည်းအကောင်းဆုံးအကျိုးပြုနိုင်သူတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းနဲ့ဒီနေ့ဓမ္မဒေသနာတည်မြနဲ့ပဲဤကုန်းချုပ်ကြစို့